ဤကဲ့သို့ဘုရားတရားသံဃာယရဏမြတ်သုံးပါးတို့အားယူသည်မြတ်တို့လက်ဆောင်မူ၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကြောလိုက်ကြသောပူဇော်ဝန္တတက္ကိစ္စကုသိုလ်ကံစေတနာတို့ကြောင့်တရားနာကြွားဥကြတဲ့အပရိသတ်ပေါင်းသူတော်ကောင်းတို့သည်ယနေ့မှစ၍နိဗ္ဗာန်မျက်မှောက်ပြုနိုင်သည့်တိုင်အောင်ဘဝတိုင်း၌ကြောင်းကြခတ်သိမ်းဆိုရင်ခတ်သိမ်းဘေးရခတ်သိမ်းအန္တရာယ်ခတ်သိမ်းတောကခတ်သိမ်းချုပ်ပြောင်းငြိမ်း၍မိမိတို့လူရှိရမြတ်တို့ကတောင်းတသောလောကီချမ်းသာလောကီပညာလောကီယရနာတို့နှင့်ဘဝတိုင်းကျမ်းကျမ်းမာချမ်းချမ်းသာသာဝမ်းပန်းတသာဖြင့်ခံစားဆန်စားနိုင်ကြပြီလင်းအာသင်္ကရတာနိဗ္ဗာန်ရွှေပြည်မြတ်တို့လွယ်ကူသောကျင့်လျင်မြန်သောဉာဏ်တူဖြင့်မျက်မှောက်ပြုလည်နိုင်ကြပြီးသာသနာပြုကျင်တိုင်းပြုနိုင်စွမ်းရှိတဲ့မိသားစုများဖြစ်ကြပါစေဆရာတော်ဘုရားပေးတဲ့ဆုနဲ့ပြည့်စုံလာပါရရှင်ဘုရားအဟံဗန္တိတိတရဏိနာတဟပြင်စသီလံဓမ္မယာစာမိနုဂံကတဝါသီလံဒိဋ္ဌမိဗန္တိဒုတိယံပိတတိယံပိအဟံဗန္တိတိတရဏိနာတဟပြင်စသီလံဓမ္မယာစာမိနုဂံကတဝါသီလံဒိဋ္ဌမိဗန္တိယမဟာဝရာမိတံဝရိထအာမဗန္တိပါရှင်ဖျားအရှင်မြတ်ဖျားဖျားတပည့်တော်တပည့်တော်မတို့အားယရဏသုံးပါးနှင့်တကွ၅ပါးသောကျင့်ဝတ်ပฏิပတ်သိက္ခာတော်မြတ်ကိုထမ်းဆောင်နိုင်ရန်ရှိမြင့်ပေးတော်မူပါဗျာနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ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 ဘဂဝါတောဘုံတော်6စုံတကူကုံဖြင့်ပြည့်စုံတော်မူတတ်သောအရဟတောလူမင်းနာမင်းယမမင်းတို့၏ပူဇော်ထုကိုခိုင်းတော်မူထိုက်သောသမ္မာသမ္ဗုဒ္ဓသစ္စာလေးရတရားမြတ်ကိုပိုင်းခြားထင်သိမြင်တော်မူတတ်သောမြတ်စွာဘုရားအားမံဘုရားတပည့်တော်တို့သည်နမိနမာမိလက်စေပြထိမ္မာမိုး၍ရှိခိုးပါ၏ဗျာဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယမိဗုဒ္ဓံတရဏံကိသာမိဒုတိယမိဓမ္မံတရဏံကိသာမိဒုတိယမိသံဃံတရဏံကိသာမိဒုတိယမိဗုဒ္ဓံတရဏံကိသာမိဒုတိယမိဓမ္မံတရဏံကိသာမိဒုတိယမိသံဃံတရဏံကိသာမိတတိယမိဗုဒ္ဓံတရဏံကိသာမိတတိယမိဓမ္မံတရဏံကိသာမိတတိယမိသံဃံတရဏံကိသာမိတတိယမိဗုဒ္ဓံတရဏံကိသာမိတတိယမိဓမ္မံတရဏံကိသာမိတတိယမိသံဃံတရဏံကိသာမိဗုဒ္ဓံမြတ်စွာဘုရားကိုဓမ္မံတရားတော်မြတ်ပေါင်းကိုသံဃံသံဃာတော်မြတ်ပေါင်းကိုတရဏံကိုယ်ွယ်ရာဟု၍ကိသာမိမိဝဲစီကပါ၏တိတရဏဂေနံပရိဘုံနံပါဏာတိပါဒာဝေရမဏိသိက္ခာပရံသမာရိယာမိပါဏာတိပါဒာဝေရမဏိသိက္ခာပရံသမာရိယာမိဘုရားတပည့်တော်တို့သည်သူတစ်ပါးသက်ကိုယ်တခြင်းမှာရှောင်ခြင်းအားဖြစ်သောသိက္ခာပုဂ္ဂိုလ်သမာရိယာမိကောင်းစွာဆောက်တည်ပါ၏အာဒိဏဒါနာဝေရမဏိသိက္ခာပရံသမာရိယာမိ
ဘုရားတပည့်တော်တို့သည်သူတစ်ပါးပစ္စည်းအားပိုင်ရှင်မသိဘဲခိုးယူခြင်းမှရှောင်ခြင်းအားဖြစ်သောသိက္ခာပုဂ္ဂိုလ်သမာရိယာမိကောင်းစွာဆောက်တည်ပါ၏ကာမိတုမိစ္ဆာစာရဝေရမိသိက္ခာပရံသမာရိယာမိဘုရားတပည့်တော်တို့သည်ကာမပိုင်ပြင်းမာခြင်းမှရှောင်ခြင်းအားဖြစ်သောသိက္ခာပုဂ္ဂိုလ်သမာရိယာမိကောင်းစွာဆောက်တည်ပါ၏မုသာဝါရဝေရမိသိက္ခာပရံသမာရိယာမိဘုရားတပည့်တော်တို့သည်သူတစ်ပါးအားလိမ်လည်ပြောဆိုခြင်းမှရှောင်ခြင်းအားဖြစ်သောသိက္ခာပုဂ္ဂိုလ်သမာရိယာမိကောင်းစွာဆောက်တည်ပါ၏သူရာမေရယမစ္ဆပမာဒဌာနာဝေရာမိသိက္ခာပရံသမာရိယာမိသူရာမေရယမစ္ဆပမာဒဌာနာဝေရာမိသိက္ခာပရံသမာရိယာမိဘုရားတပည့်တော်တို့သည်သေဤသေရဲ့တောက်စားခြင်းမှရှောင်ခြင်းအားဖြစ်သောသိက္ခာပုဂ္ဂိုလ်သမာရိယာမိကောင်းစွာဆောက်တည်ပါ၏ဣမာနိတိတရဏိနပိစင်္ဂအိဋ္ဌကုရဓမ္မသီလံသာရကံကတ္တဝါဓမ္မအပမဒိနတံပါရိထာဓမ္မဗန္တိပါရှင်ဖေဟာပန်ကနေလှုပ်ပြီးရွှေထွက်လာ1382ခုနှစ်တကူလာပြည်ကျော်တရက်နေ့20ရက်4လ2019စနေနေ့သခင်မြပန်းကြံအတွင်းအလုံးမျိုးနဲ့သခင်မြပန်းကြံအတွင်း၌ဟောကြားသောအဘိဓမ္မာညာပွဲဖြစ်ပါတယ်အဘိဓမ္မာတရားပွဲဖြစ်မြောက်ရေးအလူရှင်မိသားစုများမှာအလူဒါယကကိုကျော်ကြီးအလုဒါယိကာမမဆန္ဒမြင့်သမီးများမဂ္ဂိခိုင်လင်းလက်မမီမြတ်မွန်မိသားစုကောင်းမှုဖြစ်ပါတယ်ကြွားရော်ဤတရားနာကြတဲ့အပရိသတ်ပေါင်းသူတော်ကောင်းတို့အားပြန်လည်ချီးမြှင့်ဟောကြားသောတရားတော်မှာဖျားမှန်တရားမှန်ချမ်းသာမှန်ဘာတရားတော်လဲဦးဇင်းတရားဟောဖို့ဦးဇင်းကပရိယတ္တိစာပြီးမတတ်တော့ပြစ္ဆုတ်ပံလောကဓမ္မလောကအခြေအနေပေါ်မှာမူတည်ပြီးတော့မိမိပွားများထားမှုသုံးသပ်ထားမှုဆင်ញင်ထားမှုနဲ့တို့ပစ္စည်းလေးပါးတရားဓမ္မတွေကိုပြစ္ဆုတ်ပံအကျိုးရရှိအောင်မိကဲ့သို့မိမိဟောကြားရမလဲလို့ဖြန့်ပြီးတော့ဆင်ញင်ပါတယ်တကယ်တမ်းကျတော့ဦးဇင်းတရားဟောတာဒီမှာဟောဖို့ဆိုစာကျက်ထားတာမပါဘူးအကြောင်းအရာလေးတစ်ခုကတော့ရှိတယ်ပေါ့အဲ့ဒီအကြောင်းအရာတစ်ခုကဘာလဲလို့မေးရင်ပိဋကကြီးမချမ်းသာခြင်းဘူးလားအဲ့ဒါအဖြစ်ပဲspeech ရှော့ပြီတဲ့ချမ်းသာခြင်းရတယ်အဲ့လိုချမ်းသာခြင်းရလို့ဦးဇင်းတို့ဗုဒ္ဓဘာသာမှလားလို့မေးတော့လူသားမှန်သမျှတွေမဟုတ်ဘူးတဲ့ကံကာရက်ဒါပြင်းနေလျှော့ပြီ speech လျှော့ပြီတခြားအေးပါတော့ရပြီခပြေးပြေးကိုချမ်းသာဖို့ရှားတာချမ်းသာမှုရှားကြတာကတည်တည်သောတတ္တဝါမှကြီးကြီးသောတတ္တဝါတလိษံနေရလဲမိုးလင်းလာပြီဆိုပြီးတော့ဖြစ်စီမိုးချုပ်ရင်လည်းဖြစ်စီတချို့လဲအမောင်တို့မှချမ်းသာဖို့ရှားကြတယ်လင်းတို့တွေပါဆိုလို့ညခင်းအစာရှာတာနေခင်းမှလည်းအစာရှာကြတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ချမ်းသာခြင်းလို့လူသားတွေလို့ပြောကြတော့ဘာသာတရားပြီးဖယ်ထားရင်အားလုံးကလူသားတွေပဲကိုယ်ွယ်တဲ့ဘာသာတာမတူပြီပဲအားလုံးကပခုံးတဲ့ဘက်ကျခေါင်းပေါက်ပြီးတော့
နေတဲ့လူသားတွေကြီးပဲအဲ့ဒီလူသားတွေကလည်းမိုးလင်းမိုးချုပ်တချို့လဲမိုးချုပ်ကြီးနဲ့ညအကျူတီစောင့်ပြီးတော့ချမ်းသာဖို့ရှာကြတယ်တချို့လဲနေမိုးထွက်မှချမ်းသာဖို့ရှာကြတယ်အားလုံးအဖြေထုတ်လိုက်မယ်ဆိုရင်တတ္တဝါရေလို့ခန္ဓာရလာပြီဆိုရင်ချမ်းသာခြင်းဖို့လှုပ်ရှားသွားလာနေကြတယ်လို့ဒီလိုအဖြေထွက်ပါတယ်ဒါပြီးတော့ချမ်းသာခြင်းလဲဆိုတော့ဘာဖြစ်လို့ချမ်းသာခြင်းတာလဲလို့မေးရင်ဒီတတ်ကြီးဆင်းရဲနေလို့တဲ့ချမ်းသာတာဘာဖြစ်လို့ချမ်းသာခြင်းတာလဲဆင်းရဲနေလို့ကုစားခြင်းလို့သို့မဟုတ်ဆင်းရဲမှုမှငြိမ်းဖို့ချမ်းသာခြင်းလို့ချမ်းသာစေတဲ့အကြောင်းတရားတွေကိုရှားကြတာအဲ့ဒီလိုချမ်းသာစေတဲ့အကြောင်းတရားတွေကိုရှားကြရင်းနဲ့အဲ့ဒီရှားနေတဲ့ပုဂ္ဂိုလ်အချင်းချင်းပဲမချမ်းသာအောင်ပဲပြန်ပြုကြတာလည်းရှိတယ်ချမ်းသာဖို့ရှားရင်းနဲ့ဆင်းရဲသွားတာလည်းရှိတယ်တော်တဲ့တောင်ထဲမှာသမင်လေးတွေယုံလေးတွေသူတို့လည်းချမ်းသာဖို့အတွက်အစာရှာထွက်ကြအဲ့လိုအစာရှာထွက်ရင်းနဲ့ပဲကျက်တစ်တို့ခုနလိုရှင်သေးတို့ကလည်းကြားတို့ကလည်းချမ်းသာဖို့သူတို့အစာရှာထွက်ကြတယ်ချမ်းသာဖို့အစာရှာထွက်ကြတာရင်အတူတူချမ်းသာအောင်အတူတူမမွေးကြပဲနဲ့သမင်တို့ကြီးတို့ကိုကြားတို့ရှင်သေးတို့ကအရှင်လတ်လတ်ကြိုက်စားတတ်လိုက်တော့ချမ်းသာဖို့ရှာတဲ့ပုဂ္ဂိုလ်ချင်းချင်းဆင်းရဲတဲ့အခြေအနေတို့ရောက်မသွားဘူးလားသမင်လေးတွေယုံလေးတွေကချမ်းသာဖို့ရှာတာသူတို့ချမ်းသာဖို့ရှာတာသူများကိုတတ်ပြသလားသူတို့ချမ်းသာဖို့သူတို့ရှာလားဒါပြင်နဲ့ကြားတွေချင်းသေးတွေကြတော့သူတို့ချမ်းသာဖို့ရှာဖို့ကသူများတတ်စားပြီးမှသူတို့ချမ်းသာတာတဲ့အဲ့တော့ချမ်းသာဖို့ရှာကြရင်းနဲ့ရှာနေတဲ့ချမ်းသာရှာတဲ့ပုဂ္ဂိုလ်ချင်းချင်းတိုက်ခိုက်ပြီးတော့ဆင်းရဲတွင်နဲ့နစ်သွားတာလည်းရှိကြတာပဲတဲ့လောကချမ်းသာရှာတာသေချာပေါက်ချမ်းသာမယ်လို့တွက်လို့ရပါမလားမရပါဘူးတဲ့အေးအခုလဲဒီလိုပဲတဲ့တို့လူသားတွေနဲ့တွက်လိုက်မယ်ဆိုရင်လေတို့လူသားတွေဟာအတိတရားတွေရှိကြတော့ချမ်းသာအောင်ရှာကြအဲ့လိုချမ်းသာအောင်ရှာကြတော့ပြန်ပြီးတော့လူသမိုင်းအစပြန်ကြည့်လိမ့်မယ်ဆိုရင်ကြောက်ခေတ်သမိုင်းကစအဲ့ဒီကြောက်ခေတ်ကလူသားချင်းချင်းတွေ့ကြတဲ့အခါကျတော့လူမျိုးချင်းမတူအုပ်စုချင်းမတူတဲ့အခါကျတော့တွေ့ချင်းသူတို့ကမိမ့်မဖွဲ့ဘူးတွေ့ချင်းသူတို့ကတိုက်ခိုက်ကြတယ်တဲ့တဖွဲ့ကလည်းသူတို့တဖွဲ့ကိုနိုင်ကျင်တော့တိုက်ခိုက်ကြတယ်ကျန်တဲ့တဖွဲ့ကလည်းပြန်တိုက်ခိုက်ကြတော့ချမ်းသာအောင်ရှာဖွေစားတော့ရင်းနဲ့တူးနဲ့တူတတ်ကြဖြတ်ကြတာတိရစ္ဆာန်မှမဟုတ်ပါဘူးတဲ့လူတွေလည်းတတ်ကြဖြတ်ကြတော့ချမ်းသာရာရှာရင်းနဲ့ချမ်းသာရာရလားဆင်းရဲတာရသွားလားအဲ့လိုဆိုလောကချမ်းသာရာရှာတယ်ဆိုတာမှန်ပါမလားမြဲပါမလားလောကချမ်းသာရှာတာချမ်းသာတယ်ဆိုတာမမြဲဘူးမမှန်ဘူးအမြဲမမှန်ဘူးပေါ့အဲ့ဒီကနေပြီးတော့တယောက်နဲ့တယောက်နိုင်ရာကနေပြီးတော့တတ်ကြတယ်နောက်ဆုံးကြတော့နိုင်ရမတတ်တော့ပဲနဲ့နိုင်တဲ့လူကရှုံးတဲ့လူကိုအဲ့ဒါကြုံခံခိုင်းတော့ရက်ဆက်တတ်ဖြတ်ကြအဲ့တော့ကြုံခံပြီးရက်ဆက်တတ်ဖြတ်ခံရတာပုဂ္ဂိုလ်ကလည်းလူသားပဲရက်ဆက်တတ်ဖြတ်စေတဲ့နိုင်တဲ့ပုဂ္ဂိုလ်ကလည်းလူပဲတဲ့လူချင်းတူပေမဲ့စိတ်ချင်းတူရဲ့လားဘာကွာသွားတာလဲလောဘဒေါသမာနတရားတွေမကျေနပ်တဲ့အာဃာတတရားတွေကိန်းတဲ့အခါကျတော့အကျဉ်းသားတရားတွေရှိသေးလားကိုချင်းစာတရားတွေရှိသေးလားအဲ့တော့အကျဉ်းသားတရားတွေကိုချင်းစာတရားတွေကင်းမဲ့နေတဲ့တတ္တဝါဖြစ်ဖြစ်တိရစ္ဆာန်ဖြစ်ဖြစ်လူဖြစ်ဖြစ်နော်ခုနတော့သမင်တို့ယုံတို့ကသူတို့မြက်သူတို့အရှာစားနေတာဒါပြည့်နဲ့ကြားတွေချင်းသေးတွေကအကျဉ်းသားတရားကင်းမဲ့ပြီးတော့အာဃာတတရားဒေါသတရားလောဘတရားတွေနဲ့တိုက်ခိုက်လိုက်တော့အကျဉ်းသားတရားကင်းမဲ့သွားတော့ယုံဒီသမင်တွေသေခြင်းစီတို့ရောက်မသွားဘူးလားအကျဉ်းသားတရားကင်းမဲ့တဲ့ပုဂ္ဂိုလ်များအဲ့ဒီတော်ထဲမှာရှိနေအဲ့ဒီတော်မချမ်းသာဘူးတဲ့တော်တယ်ဆိုပြီးတော့စိတ်ငြိမ်တယ်ဆိုပြီးတော့သွားကြတာတော်ထဲမှာစိတ်ငြိမ်မှုရှိရလားတော်တွင်တိုက်ပွဲတွေလည်းရှိနေတယ်ဦးဇင်းတို့တောအဆောက်တည်တဲ့အခါကျတော့နှိကင်းကြတော့လေနှိကင်းတိုက်ခိုက်ကြသိန်းကငှက်ကိုချီ
နော်သိန်းကမွေကိုကြိုက်ငွေကဖားကိုကြိုက်တိုက်ခိုက်နေတာတိုးရဲဆိုပြီးနဲ့တိုက်ပွဲတွေရှိနေတာပဲတဲ့ခုနလိုရေထဲနေတော့လဲအားကြီးတဲ့ငါးတရားကွာအားသေးတဲ့တရားဝါကိုတိုက်ခိုက်အားသေးတဲ့တရားဝါလဲအားသေးတဲ့သားကိုလိုက်တိုက်ခိုက်စားတော့ကြချမ်းသာရာရှာဖို့ဖွဲ့ကြရင်းနဲ့ချမ်းသာရာအမြင်မရဘဲနဲ့သေခြင်းစီတို့လည်းရောက်သွားကြတယ်ဆိုတော့လောကချမ်းသာရှာတာကအမြဲမှန်ရဲ့လားအဲ့လိုချမ်းသာရာရှာကြတာရင်တူပေမဲ့အာဃာတလောဘဒေါသတရားတွေကိန်းနဲ့တတ္တဝါနဲ့တွေ့သွားရင်အဲ့ဒီတတ္တဝါနားမှာရောက်တဲ့တတ္တဝါသည်ငြိမ်းချမ်းမှုရပါမလားငြိမ်းချမ်းမှုမရဘူးအဲ့ဒီလိုပဲတို့လူသားတွေလေတဲ့အာဃာတမကြည်နပ်မှုတွေမကြည်ညက်မှုတွေမကြည်အေးနိုင်တာတွေဒေါသဆိုတဲ့ခက်ထန်တာတွေလောဘဆိုတဲ့လုံကျူးလိုချင်တဲ့ရမက်တွေကိန်းနေတဲ့လူသားတွေဟာကြားတွေချင်းသေးတွေနဲ့တူတယ်သမယိုးကြနော်ဝမ်းစာရှာစားနေတဲ့ပုံကိုယ်တွေကယုံလေးတွေနဲ့တူတယ်သမင်လေးတွေနဲ့တူတယ်ခုနအာဃာတလောဘဒေါသကြီးတဲ့ပုံကိုယ်တွေနဲ့တွေ့သွားရင်ထိုပုံကိုယ်တွေဟာအနိုင်ကျင့်တဲ့ဗိုလ်ကြတဲ့ရက်ဆက်တဲ့နှိပ်စက်တဲ့အားလုံးကချမ်းသာဖို့ရှာရင်းနဲ့ချမ်းသာတဲ့ရှိရောက်သွားလားအငြင်းစဲခံလိုက်ရတယ်တပ်ဖြတ်ခံလိုက်ရတယ်အငြင်းစဲခံလိုက်ရတယ်အနိုင်ကျင့်ခံလိုက်ရတယ်ဗိုလ်ကြခံလိုက်ရတယ်အဲ့ဒီချိန်ကျတော့ခံရတဲ့ပုဂ္ဂိုလ်မှာဆင်းရဲလားချမ်းသာလားဒါဖြင့်ဆင်းရဲဖို့ငကိုတော့ကသူလောက်တာလားချမ်းသာဖို့ရှာတာလားချမ်းသာဖို့ရှာရင်းနဲ့ချမ်းသာမှုရှာရင်းနဲ့ဆင်းရဲတာရောက်မသွားဘူးလားအဲ့တော့လောကချမ်းသာအမြဲချမ်းသာပါမလားဒါဖြင့်အာဃာတကြီးတဲ့တိရစ္ဆာန်အချင်းချင်းပြန်တွေ့ကြတော့သူတို့အာဃာတတရားကြီးတဲ့တိရစ္ဆာန်ချင်းလည်းပြန်မတိုက်ခိုက်ကြဘူးလားတိုက်ခိုက်ကြသူသေးကိုသေးသေးတာလည်းရှိတယ်ကြွယ်တွေခတ်တယ်သူခတ်ကိုခတ်တာပဲနွားတွေလည်းသူခွေးခွေးတာပဲအဲ့သမင်ချင်းခွေးနေတဲ့နောက်ကကြားခုံသွားသေပြန်တာပဲတဲ့နော်အာဃာတကြီးတဲ့တတ္တဝါအာဃာတကြီးတဲ့လူသားလောဘဒေါသကြီးတဲ့လူသားတွေအဲ့လောဘဒေါသအာဃာတတရားတွေစိတ်မှာကိန်းနေအဲ့နေရာမငြိမ်းချမ်းဘူးငြိမ်းချမ်းပါမလားမငြိမ်းချမ်းဘူးမိမိတို့မိသားစုမှာလေတဲ့မိသားစုတစုမွေးဖွားလိုက်တယ်အဲ့ဒီမိသားစုထဲမှာဒေါသတွေလောဘတွေအာဃာတတရားတွေပြင်းထန်နေတဲ့မိသားစုတယောက်ပေါ်လာပြီဆိုအဲ့ဒီမိသားစုရောငြိမ်းချမ်းရဲ့လားမငြိမ်းချမ်းဘူးနော်အဲ့တော့ဦးဇင်းတို့လောကကြီးမှာဘယ်နိုင်ငံငြိမ်းချမ်းတာရှိလဲအမေရိကန်နိုင်ငံကဒီမိုကရေစီထွန်းကားတယ်သိပ္ပံပညာရှင်တွေထွန်းကားတယ်ဆိုပြီးတော့သူတို့နိုင်ငံရောငြိမ်းချမ်းလားဟောကောင်းပြီကွန်မြူနစ်နိုင်ငံနဲ့တရုတ်တို့ဆိုဗီယက်တို့သူတို့နိုင်ငံကလည်းသူတို့ဝါဒနဲ့စနစ်နဲ့ကျင့်သုံးပေမဲ့သူတို့နိုင်ငံရောငြိမ်းချမ်းရဲ့လားဒါဖြင့်ဘယ်နိုင်ငံငြိမ်းချမ်းလဲဘယ်နိုင်ငံမှမငြိမ်းဒါလူတွေပဲနော်လူတွေချင်းနေကြပြီနဲ့ငြိမ်းချမ်းအောင်နေနိုင်ကြရဲ့လားမနေနိုင်ကြဘူးအေးတို့မြန်မာနိုင်ငံလည်းလူတွေပဲမဟုတ်ဘူးလားတိုင်းရင်းသားတွေရှမ်းတို့ကချင်တို့ကရင်တို့မွန်တို့ရခိုင်တို့အကုန်လုံးကပါတယ်လေလူတွေပဲဒါပေမဲ့အာဃာတမာနဒေါသတွေကိန်းနေရင်ငြိမ်းချမ်းမှုရပါမလားဒီအဲ့တော့အာဃာတလောဘဒေါသမာနတရားတွေကိန်းတဲ့တတ္တဝါတကောင်ရှိမယ်လူသားတယောက်ရှိနေရင်အဲ့ဒီပတ်ဝန်းကျင်ဒီဘယ်တော့မှမငြိမ်းချမ်းတော့အဲ့ဒီမိသားစုလည်းမငြိမ်းချမ်းတော့ဘူးတဲ့အဲ့ဒီလင်မယားလည်းမငြိမ်းချမ်းဘူးလင်မယားရဲ့လူချစ်ကြတာတယောက်ကြောင့်တယောက်မသိခင်တော့ချစ်ကြခင်ကြပြီနဲ့နော်အာဃာတလောဘဒေါသတွေပြင်းထန်လာတတိကျတော့ပေါက်ကွဲပြီးတော့မဆင်းရဲကြဘူးလားဩကောင်းပြီလင်မယားကတစုလဲအာဃာတလောဘဒေါသမာနတွေကိန်းနေပြီဆိုရင်အဲ့ဒီလင်မယားလည်းမငြိမ်းချမ်းဘူးအဲ့ဒီမိသားစုလည်းမငြိမ်းချမ်းဘူးအဲ့ဒီမြို့လည်းမငြိမ်းချမ်းဘူးအဲ့ဒီနိုင်ငံလည်းမငြိမ်းချမ်းဘူးအဲ့ဒီကဘာကြီးလည်းမငြိမ်းချမ်းဘူးတယောက်တည်းနေလို့တဲ့လောဘတွေကြီးဒေါသတွေကြီးမာနအာဃာတတွေကြီးနေရောအဲ့တယောက်တည်းရောငြိမ်းချမ်းရဲ့လားမငြိမ်းချမ်းဘူးဟုတ်ပြီနော်အဲ့တော့လောကကြီးမှာအဖြေထုတ်လိုက်လို့ရှိရင်တဲ့မငြိမ်းချမ်းပါဘူးတဲ့လောကဆိုတာဘာဖြစ်နေရမလဲအမြဲတမ်းပူလောင်နေရမယ်ဆင်းရဲနေရမယ်ဒကာဒကမတွေလောကဆိုတာဘာလို့ခေါ်မလဲအမြဲတမ်းဆင်းရဲနေမယ်အမြဲတမ်းပူလောင်နေမယ်အမြဲတမ်းပြိုကွဲနေမယ်ဆိုရင်အဲ့ဒါကိုဘာခေါ်မလဲလောကဟုတ်ပြီနော်ဘယင်စနစ်နဲ့ကျင့်သုံးတဲ့အင်္ဂလန်နိုင်ငံမှာလည်းမငြိမ်းချမ်းဘူးဘယင်စနစ်နဲ့ကျင့်သုံးတဲ့
ထိုင်းနိုင်ငံမှာလည်းမငြိမ်းချမ်းဘူးဒီမိုကရေစီလည်းမငြိမ်းချမ်းဘူးကွန်မြူနတီလည်းမငြိမ်းချမ်းဘူးနော်ကိုမိသားစုလည်းမငြိမ်းချမ်းဘူးတဲ့ဘယ်နေရာမှာများငြိမ်းချမ်းတာတွေ့လို့လဲမငြိမ်းချမ်းဘူးနော်နောက်ဆုံးဘယ်တော့မငြိမ်းချမ်းလဲလို့မေးရင်မိမိသေတဲ့အခါကျတော့ငြိမ်းချမ်းမှုရှိပါတော့မလားဟာတပည့်တော်တော့ငြိမ်းချမ်းပါတယ်ဗျာတပည့်တော်မိသားစုတော့ငြိမ်းချမ်းပါတယ်ဗျာဆိုရင်အဲ့ငြိမ်းချမ်းတဲ့ဆိုတဲ့အာမခံချက်ကအမြဲမှန်ပါမလားတနေ့ကျတော့သူသေတဲ့အခါကျတော့သေချာပေါက်မစင်းရဘူးလားဒါပေမဲ့သူ့ရဲ့တဘဝတာနေရပြီနဲ့အခိုက်အတန့်အားဖြင့်တော့မကြည်ညက်မှုတွေဒေါသလောဘတရားတွေတော့ခံပြင်းမှုတွေတော့ရှိနေမှာပါပဲတဲ့အဲ့လိုရှိတော့ငြိမ်းချမ်းပါမလားအဲ့အတွက်ကြောင့်ငြိမ်းချမ်းရာရှာရမယ်တရားဓမ္မတွေငြိမ်းချမ်းမှုမရှာသေးဘူးလားသာဝရငြိမ်းချမ်းတဲ့သာဝရငြိမ်းချမ်းမှုရှာရမယ်သာဝရချမ်းသာတာရှာရမယ်တို့ရှာနေတဲ့လောကကြီးကသာဝရချမ်းသာရဲ့လားတခဏတော့ဟုတ်ချင်ဟုတ်လိမ့်မယ်ပေါ့သို့တော့ချမ်းသာရာရှာနေကြတဲ့လူသားတိုင်းဟာသေတာသွားတဲ့ချမ်းသာမှုအပြည့်နဲ့သေသွားတဲ့လူဆိုတာရှိလားအဲ့လိုဆိုရင်တို့တရားဓမ္မတွေလောကကြီးမှာချမ်းသာရာရှာလို့ရပါမလားဤပြည့်စုံပါမလားအဲ့လိုဆိုရင်ဘာလုပ်ရမလဲဆန်းစစ်တော့ဟုတ်ပြီနော်လောကမှာကြောက်ခိကနေစပြီးယနေ့ချိန်ထိပထမကဘာစစ်ဖြစ်လို့လည်းမငြိမ်းချမ်းခဲ့ဘူးဒုတိယကဘာစစ်ဖြစ်တော့ငြိမ်းချမ်းမှုရလားအခုတတိယကဘာစစ်ဖြစ်ဖို့လက်နက်တွေပြင်ဆင်နေပြီမဟုတ်လားတို့နိုင်ငံမှာလက်နက်တွေငြိမ်းရုပ်သိမ်းပြီလားမရုပ်သိမ်းတော့တို့နိုင်ငံရောငြိမ်းချမ်းလားကောင်းပြီတကဘာလုံးမငြိမ်းချမ်းဘူးမိသားစုရောငြိမ်းချမ်းတဲ့မိသားစုရှိလားမိမိတယောက်တည်းရောအမြဲတမ်းငြိမ်းချမ်းရဲ့လားအဲ့လိုဆိုအဖြေထုတ်လိုက်လောကမှာမငြိမ်းချမ်းဘူးထာဝရငြိမ်းချမ်းမှုထာဝရချမ်းသာမှုရှာဖို့ဆိုတာလောကမှာရှာလို့ရပါမလားလူတယောက်ကယောဂါတွေရလာပြီးအပြင်းထန်နှိမ့်ဆက်လာပြီးဆိုလို့ရှိရင်စိန်တုံးတွေဗရမ ्या တုံးတွေအယောင်ထွက်နေတဲ့ပြည်တော်လုံးမကဂိုတော်လုံးမကပုံပြီးတော့ထိုပုဂ္ဂိုလ်ငြိမ်းချမ်းမှုရပါမလားအဲ့တော့စိန်တုံးရွှေတုံးဗရမ ्या တုံးကြီးတွေရလို့ရှိရင်တော့မခံချမ်းသာပြီလို့ပြောပြီးမဲ့ထိုပုဂ္ဂိုလ်ရဲ့ချမ်းသာမှုသည်ထာဝရချမ်းသာမှုရပါမလားတခဏတော့ချမ်းသာကောင်းချမ်းသာပါလိမ့်မယ်တဲ့ဘယ်လောက်ချမ်းသာလဲဘယ်မှာချမ်းသာလဲလို့ဆိုရင်တော့အပြင်ဘက်မှာချမ်းသာတာတရားဓမ္မတွေမြင်လိုက်တဲ့အစဉ်ကိုကြည့်ပြလိုက်မယ်ဆိုရင်အဲ့ဒီအစဉ်ဥမာကြည့်စရာကြီးကကိုယ်စိတ်ထဲကိုနှလုံးသားထဲကိုထိုးဝင်သွားလားအပြင်မှာပဲလားအဲ့တော့ချမ်းသာတဲ့အာယုံအစဉ်ပေါ်ကကြည့်မယ်ဆိုရင်အစဉ်ဒီအပြင်မှာပဲရှိတယ်မိမိစိတ်ထဲနဲ့ဆက်ဆံလို့မရဘူးတဲ့အဲ့ဒီအစဉ်အလင်းအာဂါသနဲ့သက္ကုအကြည်တို့ပါဝင်မှစိတ်ကအစင်းရဲ့ချမ်းသာမှုကိုခံစားလို့ရတယ်မျက်စိကန်းနေတဲ့ပုဂ္ဂိုလ်ကအစင်းမောဟချမ်းသာမှုတရားရှာလို့ရပါမလားမျက်စိမကန်းလို့အကြည်တက်ရှိပြန်တော့လေချမ်းသာစရာအစင်းအလင်းတွေကမိမိစိတ်ထဲကိုတောက်လျှောက်တွေ့ထိခံစားလို့ရလားမရဘူးဦးဇင်းအခုဒီမှာတရားဟောတယ်တရားဟောတဲ့အတန်ဒီကိုစပီဘောက်တရားအတန်ထွက်မနေဘူးလားတရားဓမ္မတွေတရားနာတာဥသိရဲ့အတန်ကိုတက်ရိုက်နာတာလားဘောက်ကအတန်ကိုနာတာလားဒါပေမဲ့တရားဓမ္မတွေဒီဥသိရဲ့အတန်ကတရားဓမ္မတွေကိုတက်ရိုက်ဟောတော်လဲပဲမရောက်ဘဲနဲ့ဘောက်ကအတန်ကတဆင့်ကန်အတန်ကရောက်မလာဘူးလားအခုလဲဒီလိုပဲတဲ့တရားဓမ္မတွေဟာစိတ်နဲ့တူတယ်မနောဒွါရနဲ့တူတယ်ဒီမိုက်တို့လက်စစ်တကြိုးတို့ကအာယုံတွေမော့အာယုံကြောတွေနဲ့တူတယ်ဒီဘောက်ကတော့နားနဲ့တူတယ်ဒီမိုက်ကနားနဲ့တူတယ်နားကနေပြီးတော့အတန်ဦးစင်းကတိုက်တယ်တိုက်တဲ့အတန်ကလက်စစ်တက်ကနေပြီးတော့ဖြတ်စည်းပြီးတော့ဘောက်ကနေပြန်မထွက်ဘူးလားဘောက်ကထွက်တဲ့အတန်ကိုယောဂီတို့ကခံစားရတယ်ဦးစင်းဟောတဲ့တိုက်ရဲ့အတန်ကိုခံစားလို့ရလားအခုလည်းမျက်စိနဲ့အစင်းနဲ့တိုက်တော့အဲ့ဒီအစင်းနဲ့ပုံတူအစင်းစက္ကုအကြည်ကနေပွားပြီးတော့မနောဒွါရကိုပို့တော့မနောဒွါရမှာရောက်တဲ့ပုံတူအစင်းကိုဒါယောဂီတို့ခံစားရတာတကယ်အစင်းကအပြင်မှာကြမ်းမနေခဲ့ဘူးလားနားနဲ့အတန်နဲ့ကြားတဲ့အခါလဲအတန်ကအပြင်မှာပဲကြံနေခဲ့တယ်မနောဒွါရဆိုတဲ့စိတ်အကြည်ကိုရောက်အောင်အတန်ရောက်ဖို့ဆိုတာသောတာဒွါရကပုံတူဥစဉ်တရားနေပြီးတော့မိုက်ကနေပြီးတော့တကာကြီးဆိုတော့တကာကြီးအတန်ပုံတူသည်လျှက်စစ်တက်ကနေစီးဆင်းသွားပြီးတော့ဘောက်မှမပေါ်ဘူးလား
တိုင်းတခါကြီးလို့ပေါ်တဲ့ဘောက်ကအတန်နဲ့ဦးစင်းတန်နဲ့ကဦးစင်းအတန်လားဦးစင်းတန်တော့မဟုတ်ဘူးသို့တော့ဓာတ်အားဖြင့်ပြုပြင်လိုက်တဲ့အတန်မဟုတ်ဘူးလားအဲ့တော့အတန်အစစ်လားပြုပြင်ဓာတ်နဲ့ပြုပြင်တဲ့အတန်လားအခုလဲဒီလိုပဲတဲ့ယောဂီတို့ကနားနဲ့အတန်နဲ့ကြားလိုက်ရင်သောတာဒွါရကနေပြီးတော့အတန်ကိုလက်ခံလိုက်ပြီးတော့အဲ့ဒီအတန်ကသောတာဒွါရမှာနေရက်တယ်ဦးစင်းကလည်းမိုက်မှာအတန်ရက်တယ်အဲ့ဒီမိုက်ကဆွဲပြီးတော့ပုံသူဆွဲပြီးတော့ပြောင်းပြီးလို့တာဘောက်မှာပေါ်တာအခုလဲဒီလိုပဲယောဂီတို့ကအတန်လေးကောင်းလိုက်တာအတန်လေးကောင်းလိုက်တာနောက်ဆုံးကိုယ့်ရဲ့မိန်းမအတန်ကိုယ့်ရဲ့ယောက်ျားအတန်ကြားတာကြည်နူးတယ်အဲ့ဒီအတန်လေးတွေကြူနီးတယ်ကြည်နူးတယ်ဆိုတာအဲ့ဒီအတန်ကဘယ်ရောက်သွားလဲနားမှာပဲပြတ်ပြီးမကြံနေခဲ့ဘူးလားပုံသူဓမ္မအတန်ဓာတ်ကနှလုံးသားထဲကိုရောက်သွားတော့အတန်အစစ်ရောက်သွားတာလားအတုရောက်သွားတာလားအဲ့ဒါဆိုယောဂီတို့လောကမှာချမ်းသာမှုရှာတဲ့အာယုန်တွေဟာအတုတွေကိုဆက်ဆံနေရတာလားအစစ်ကိုဆက်ဆံရတာလားအတုတွေဆက်ဆံတာနော်ဦးစင်းကိုလည်းမြင်နေဆိုတာသကုပ္ပတာရမှာပေါ်တာအဲ့သကုတ္တပတာရမှာပေါ်တော့အဲ့ဒီကနေပြီးတော့ပုံသူအစင်းဓာတ်ကမနောဒွါရကိုပို့လိုက်တဲ့အခါကျတော့မနောဒွါရကိုအစင်းတက်ရောက်သွားလားပုံသူဓာတ်ကရောက်သွားတာလားအဲ့လိုဆိုရင်တော့လောကကြီးမှာအစင်းကိုမြင်ပြီးခံစားတယ်ဆိုတာအစစ်ကိုခံစားတာလားအတုကိုခံစားနေရလားခင်ဗျားတို့အတုနဲ့နေရတာနော်အတုနဲ့ပဲဆက်ဆံနေရတာနှာခေါင်းနဲ့အနံ့နဲ့တွေးတဲ့အခါမှာအဲ့ဒီအနံ့ကိုနှလုံးသားထဲကစိတ်နဲ့ဓာတ်လိုက်တွေးသလားတဆင့်ခံတွေးရတာလားနာသီဝအကြည်ကနာအကြည်ကနေပြီးတော့အပြင်ကလာတိုက်တဲ့အနံ့နဲ့ပုံသူဓမ္မဓာတ်မနောဒွါရကိုပို့လိုက်တော့မှမနောဒွါရနဲ့အဲ့ဓမ္မနဲ့ပေါင်းပြီးတော့အဲ့ဒီဓမ္မယုံကိုဒါခံစားတာအစစ်ကိုခံစားရတာလားဓမ္မနဲ့ပြောင်းတဲ့အတုကိုခံစားရတာလားခင်ဗျားတို့အတုနဲ့နေရတဲ့ဘဝကြီးဟောပြီနော်ရှာနဲ့အရသာနဲ့တွေးတဲ့အခါမှာလဲအပြင်မှာအရသာဝတ်သားကြီးကနှလုံးသားထဲရောက်သွားတာလားပုံသူအရသာကရောက်သွားတာလားအဲ့တော့ဒုဒကာရမတွေပုံသူအတုတွေနဲ့နေတာအစစ်ကိုခံစားနေတာလားအတုကိုခံစားနေတာလားဟောပြီနော်အဲ့ဒါကိုယောဂီတို့စစ်ပါအတုကိုပဲခံစားနေရတော့အဲ့ဒီလိုအတုကိုခံစားနေရတဲ့ခန္ဓာကြီးကလည်းတဲ့ခံစားပြီးပြက်သွားတော့ကိုခံစားတာတွေကအမြဲသိမ့်ကြုံပြီးအကျိတ်ခဲနဲ့ယူထားတာလားပျောက်သွားလားပျောက်သွားတော့ချမ်းသာတဲ့အာယုံဟာမြဲသလားမမြဲဘူးလားစက္ကန့်ပိုင်းလေးတွေပျောက်စက္ကန့်ပိုင်းလေးတွေပျောက်မသွားဘူးလားပျောက်သွားတော့ထိုခဏပန်းချမ်းသာကလည်းမမြဲတော့လေဆင်းရဲပြန်နေတဲ့ဂါရမတွေကိုရှာထားတဲ့အင်ကြီးကလည်းကြာကြာနေခြင်းနဲ့ကိုရှာထားတဲ့ဝတ်ထားတဲ့အဝတ်တွေကလည်းကြာကြာနေခြင်းနဲ့ကိုခန္ဓာကိုယ်ကြီးကလည်းကြာကြာမြဲမနေခြင်းဘူးလားမြဲခြင်းတိုင်းမြဲလို့ရရဲ့လားမရတော့ဆင်းရဲလားချမ်းသာလားဆင်းရဲရတယ်ဒါဒကာရမတွေခင်ဗျားတို့အတူကြီးကိုခံစားနေတယ်ဆိုတာမသိလို့သိရင်ပို့ပြီးတော့ခံစားကြမှာမဟုတ်တော့ဘူးအဲ့လိုဆိုရင်ဒီခန္ဓာကြီးနဲ့လောကီအာယုံကိုချမ်းသာဖို့ခံစားတယ်ဆိုတာအမြဲပိုင်ဆိုင်သလားဖြစ်ပြက်ပြီးတော့ပျောက်သွားလားဖြစ်ပြီးပြက်ပြီးတော့ပျောက်သွားတော့ချမ်းသာရအာယုံကအမြဲပိုင်ဆိုင်သလားခဏပဲလားဒါချမ်းသာမှုကမြဲလားအဲ့လိုဆိုမမြဲတဲ့ချမ်းသာနဲ့နေတဲ့လောကကြီးရောချမ်းသာပါမလားမချမ်းသာပြန်ဘူးတဲ့အဲ့လိုဆိုရင်လောကမှာတယောက်တည်းနေတော့လေအာယုံ၅ပါးနဲ့တိုက်တော့လေမချမ်းသာဘူးမမြဲဘူးအနစ်မရှိဘူးမခိုင်မာဘူးအဲ့ဒီအာယုံ၅ပါးကာမဂုဏ်တရားတွေနဲ့ခံစားနေတဲ့ဒီယုတ်ကြီးကလည်းမမြဲဘူးပျက်စီးနေတယ်ဖောက်ပြန်နေတယ်ဖောက်ပြန်နေတဲ့ကြောင့်ပြောင်းလဲခြင်းဖြစ်တယ်ပြောင်းလဲခြင်းကြောင့်သဏ္ဍာန်တွေပြောင်းပြီးအယောင်တွေပြောင်းမလာဘူးလားငယ်ရွာကနေအရွယ်ကနေပြီးတော့အရွယ်ကြီးကနေအိုလာမယ်အိုပြီးတော့နာမယ်နာပြီးတော့သေတော့ချမ်းသာတဲ့အာယုံ၅ပါးကိုခံစားမဲ့ပိုင်ဆိုင်မဲ့ဒီခန္ဓာကြီးရောချမ်းသာရဲ့လားချမ်းသာတဲ့အာယုံကိုအမြဲသိမ်းထားနိုင်ရဲ့လားဒီခန္ဓာကြီးကအဲ့လိုဆိုလောကဓမ္မကြီးကချမ်းသာတာဒီအမြဲမပိုင်ဆိုင်ဘူးဆက်စရာမိုက်နေတင်နေလောကဓမ္မသည်အမြဲချမ်းသာသလားခဏလေးပဲလားလောကချမ်းသာကိုခံစားမဲ့ယုတ်ကြီးရောအမြဲချမ်းသာရဲ့လားအဲ့လိုဆိုရင်လောကမှာမြဲပါမလားချမ်းသာလည်းမမြဲဘူးဆိုတော့ခမည်းတော်ကျုပ်တို့တွေခဏအိုနာသည်ချမ်းသာတာမရဆင်းရဲနေရမယ်ဆိုရင်ဒီတိုင်းနေလို့ဖြစ်ပါမလားအမြဲချမ်းသာတာရှာဖို့မလိုဘူးလားအမြဲချမ်းသာတာရှာကြပါတယ်တဲ့ခရစ်ယာန်ဘာသာဝင်ကလည်းသူတို့ဘာသာသည်အမြဲချမ်းသာတယ်တဲ့ဂျူးဘာသာကလည်းအမြဲချမ်းသာတယ်အစ္စလမ်ဘာသာဝင်ကလည်းအမြဲချမ်းသာအောင်ရှာတယ်
Yamana Badagale, Amie Chanda Yaoshare, do Buddha Badagale, Bachanda Shale, Amie Chanda. I do Christian, Muslim, Hindu, Buddha Badaye. No Jew, Pauli Messi, Ari Bada Ingamua, Kaba, Louis, she say Yaga no Gogura. I do she say Yaga no Ludaru, Tawara, Miere Chanagu, Shapuni Jadi. Jubada Sura, Padre Gogurale, Tawara Chanda Jinu, Ovido, Christian Bada look Yojare, Ari Bada Wimbido, Ari Bada Gogura Babilule, Tawara Chanda Jinu, Obila, Islam Bada look Yore, Islam Bada ye, Pia Bale, Tawara Chanda Jinu, Hindu Bada Biore, Hindu Bada Babilule. Tawara Chanda Jinu, Buddha Bada, Biore, Buddha Bada, when they Suraba Dwelle, Tawara Chanda Jinu. I do the Garamari, Bada Yisura. Bada Yisura, a Jaume Moho, Tawara Chanda Jinu, Gogo Nijana. The Bobila, Da Lady Uzin Shinyajimare. I don't, Alilu Namalede at Dredjaun. Bada dia Gogwe look, Madwain, Chaukeja. Bada dia Gogwe Mumbai, Masinula. I don't Gava Louis, she say Yaga no Nema. Sinye Jin, a Chow in Nema, Bada dia Gogwe, Madale, Parana Jaume. Hobino, Janet Nangai Siwaido Uzim the Diu. Bada dia Jow, Sinyeda, Yamyazabe. Yazabi, do Buddha Badadi, Christian Islam Hindu Soin, Chaitala. Majai. Like Christian Muslim Hindu with Wameji, do Buddha Badadu, Majai. Badadiane, Sessano Miao, do Bada when a Nabada when a Inong Bulumia. I look among the Yadishi. I look among the Yadi Jew, do ye, Junior Christian. Una Christian Islam type way, Crusade Wega, Nebonia. Lutamon Neyajo Lunatanjo de Dwar Bada ye a John Camilo Tajara Chana ya Shayin, Senior Yamuala Yaware Ari Bada Diago Uzinga Neneli Pubia Do Boda Bada Winnie Pitica Penabozile Paramabuna Mea Barele Doggy Madido who Ta Yiji no Dina Uzin Biwa the Hune Hora, a Yejide. Go Bada Gomadibu solution. Islam Bada Wadila. Christian Jubada Jawadila. Hindu Bada Jawadila. Madibu Ara Laganwe. Hobido Babilu Leso, Bada Dea Gogwe Sura, Bayu Jena Gogurale. Tawara Chana Jinu, Baji Babilule. Senzano, Dobi Daji Didi Jaja Gonete Senzano, Bada Dia Gogwe Sura, Tawara Siyema Jolu, Tawara Chanda Ya Shara. A mere Chanda Jinu, Bada Dia Gogwe Lumaleba. Hobila, I don't Juba Daye Jong. Go Bada Jonglemadi, Dumia Bada Jonglemadi, Uzi Akudaloma Dujuare, a cool way to Rabio in it. Yamanagima. Mahogima Duria. Through Dali, Christian English on Watara, the Kare Christian Bada Pitwine. Now Uzi, the guy Dali Diauti, Murada Dali Diauti. The Yari John Call, I don't know Hoda. English on the water, Bada Mepitwas. Bada Medumo, Bada Lue Dwine, Bakimle. I do the Garamari Madida, Bada Luedwine, Bakim is Valemadi. Bada Mano Bakidle Madi. Arari ha do the Garamari, Gizwa do, my dome. Go Bada Leolemadi, Dunyavada, Jolemadi, Go Bada, go where a Jolemadi in it, Didainida, Ada, my long Gizome, a big Gizome. Ada within Dwasha be. I don't know. Go Bada to Miabada, Jamo, Pio in it, Kayama, Diaman, Chandama, Bale Surago,
ဦးဇင်းနှစ်ညဟောသွားမှာဖြစ်ပါတယ်အဲ့တော့ဏိဒန်းနာကြစို့ဂျူးဘာသာဆိုတာဂျေဟောဘာသူတို့ရဲ့ဖန်ဆင်းရှင်ထာဝရဘုရားဂျေဟောဘာလို့ခေါ်တယ်လူသားနဲ့တကွတိရစ္ဆာန်တွေစัจ java လာအကုန်လုံးကိုမတည့်လို့ရှင်တရှိရှိနဲ့ဖြစ်နေတယ်ဟုတ်တပည့်ပဲစောင်းထားတာဂျူးဘာသာတရားကသူတို့ရဲ့ဖန်ဆင်းရှင်ကိုဂျေဟောဘာလို့ခေါ်တယ်လူနဲ့တိရစ္ဆာန်တွေစัจ java လာကြီးတစ်ခုလုံးအကုန်လုံးကိုဂျေဟောဘာကဖန်ဆင်းထားတာအဲ့တော့ဂျေဟောဘာဆိုတဲ့ဖန်ဆင်းရှင်ဖန်ဆင်းပြီးနောက်တော့ဖန်ဆင်းရှင်ပေါ်စရာအကြောင်းရှိသေးလားအကုန်လုံးသူဖန်ဆင်းပြီးဆိုနောက်တော့ဖန်ဆင်းစရာရှိသေးလားမှတ်ထားပါအဲ့ဒီချက်ဒါပြင်အဲ့ဂျူးဘာသာဝင်တွေကဘာဖြစ်လို့ဂျေဟောဘာကိုကိုးကွယ်တာလဲလို့စမ်းစစ်တော့ထာဝရဘုရားကသူတို့ကိုအကုန်လုံးဖန်ဆင်းထားတယ်သူတို့ရဲ့ဂျေဟောဘာကိုယုံကြည်လို့ရှိရင်သိတဲ့အခါမှာတဲ့ထာဝရဘုရားတရားစီရင်လိမ့်မယ်တရားစီရင်တဲ့အချိန်ကြရင်သိပြီးတဲ့ပုဂ္ဂိုလ်တွေပြန်ရှင်ပြီးတော့ထာဝရဘုရားကတရားစီရင်မယ်အဲ့လိုတရားစီရင်တဲ့အခါမှာထာဝရဘုရားကိုယုံကြည်တဲ့ပုဂ္ဂိုလ်ထာဝရဘုရားရဲ့ပြည့်ညတ်တော်ကိုလိုက်နာတဲ့ပုဂ္ဂိုလ်မှန်သမျှကိုထာဝရချမ်းသာတဲ့ကောင်းကင်ဘုံကြီးကိုပို့မယ်တဲ့ထာဝရဘုရားနဲ့အတူအိုခြင်းနာခြင်းသိခြင်းကင်းတဲ့ချမ်းသာကြီးခံစားရမယ်အမြဲတမ်းချမ်းသာသွားပြီအဲ့တော့ဂျူးဘာသာတို့ဂျေဟောဘာကိုကိုးကွယ်တာဘာရည်ရွယ်ချက်နဲ့ကိုးကွယ်တာလဲထာဝရချမ်းသာခြင်းတို့သူတို့ထာဝရချမ်းသာခြင်းနာကထာဝရဘုရားကိုအကျွမ်းမဲ့ယုံကြည်မှုရှိဖို့ရဲ့ယုံကြည်တယ်ဆိုတာမြန်မာလိုပါဠိလိုကြတော့ဘယ်လိုခေါ်လဲတရားတဲ့တရားတရားဆိုတာဘာလဲယုံကြည်တာအဲ့ဒါကိုသူက we believe ငါတို့ယုံကြည်တယ်မွေးတဲ့ခလေးလေးမွေးတဲ့ we believe ပဲသူတို့ဘုရားကိုယုံကြည်တဲ့ယုံကြည်မှုကိုတခါရိုက်ထည့်ထားတယ်အဲ့လိုဆိုရင်တဲ့သူတို့ဘာသာကိုသူတို့ဘုရားကိုယုံကြည်တယ်သူတို့ဘုရားရဲ့ကေတည်ခြင်းခံရမှာကိုယုံကြည်တဲ့အတွက်ကြောင့်သူတို့ဘုရားရဲ့ကေတည်ခြင်းကိုခံရရင်သူတို့ထာဝရချမ်းသာမယ်အဲ့တော့သူတို့ဒီဂျေဟောဘာကိုကိုးကွယ်ခြင်းဒီထာဝရချမ်းသာခြင်းလို့အဲ့ဒါတစ်ချက်မှတ်လိုက်ပါနောက်တစ်ခါကျတော့ခရစ်ယာန်ခရစ်တော်ဆိုတာအဲ့ခရစ်ဂျေဇုခရစ်ကသူကထာဝရဘုရားရဲ့သားတော်သူ့ကိုယုံကြည်မယ်သူ့ရဲ့ဘုရားကိုအဖခမည်းတော်ကိုယုံကြည်မယ်သန့်ရှင်းသောဝိညာဉ်ကိုယုံကြည်ရမယ်ဆိုရယ်ယုံကြည်ခြင်းဘယ်နှချက်၃ချက်ရှိရမယ်ဂျူးဘာသာကတော့ဂျေဟောဘာကိုဒါယုံကြည်ရင်ပြီးသွားရောဒါပေမဲ့ခရစ်ယာန်ကြတော့သူတို့ဘုရားသခင်ဂေါရဲ့သန့်ရှင်းသောဝိညာဉ်ရဲ့ခရစ်တော်ရဲ့ထိုသုံးမျိုးကိုယုံကြည်ရဒါသူတို့မှာဦးဇင်းတို့မရှင်းလင်းတာတော့ရှိတယ်သူတို့ရဲ့ထာဝရဘုရားနဲ့ဂျေဟောဘာနဲ့အတူတူပဲမတူလို့ရှိရင်ဖန်ဆင်းရှင်ကွဲသွားမှာဖန်ဆင်းရှင်နှမျိုးသုံးမျိုးဖြစ်လို့ရှိရင်ပြဿနာတက်တော့မယ်အဲ့တော့ဗာလေသူတို့ရဲ့ထာဝရဘုရားဂျေဟောဘာနဲ့ခရစ်တော်ရဲ့ဖခမည်းတော်တို့ကလည်းဖန်ဆင်းရှင်တစ်မျိုးတည်းထားလိုက်အဲ့တော့ခရစ်တော်ကဘာပြောလဲဆိုတော့ခရစ်တော်ကိုယုံကြည်မယ်ဆိုလို့ရှိရင်ထာဝရဘုရားကိုယုံကြည်မယ်ဆိုလို့ရှိရင်နော်ပညာတော်ကိုလိုက်နာမယ်ဆိုရင်သေတဲ့ပုဂ္ဂိုလ်တွေတနေ့ကြလို့ရှိရင်ထာဝရဘုရားကတရားစီရင်မယ်သေတဲ့ပုဂ္ဂိုလ်တွေထာဝရဘုရားတရားစီရင်တဲ့အခါမှာပြန်ပြီးရှင်လာမယ်ရှင်တဲ့အချိန်မှာစစ်မယ်အဲ့လိုစစ်တဲ့အခါမှာခရစ်တော်ကသူ့ကိုယုံကြည်ထားတဲ့ပုဂ္ဂိုလ်မှာသူကလက်မထိုးပြီးမှာထာဝရဘုရားကိုသူကထောက်ခံပြီးမှာသူ့ကိုမယုံကြည်မကိုးကွယ်ထားတဲ့ပုဂ္ဂိုလ်ကိုသူမထောက်ခံပြီးဘူးဂျေဟောဘာကိုလည်းသူ့ကိုယုံကြည်ပြီးတော့သူ့ကိုကိုးကွယ်မှမကိုးကွယ်လို့ရှိရင်တရားစီရင်တဲ့အချိန်မှာအဲ့ဒီမကိုးကွယ်တဲ့ပုဂ္ဂိုလ်ကိုငရဲချပြအဲ့ငရဲဘယ်တော့မှပြန်မတက်လာတော့အမြဲဆင်းရဲတော့အဲ့တော့သူတို့ကအမြဲဆင်းရဲမှကြောက်တော့ဂျေဟောဘာကိုထာဝရဖရာအစစ်နဲ့သူတို့ကယုံကြည်စွာကိုးကွယ်နေရတယ်ခရစ်ယာန်ကလည်းထာဝရဘုရားဟိုခုနဂေါရဲ့တာရှိသောဝိညာဉ်ရဲ့ခရစ်တော်ရဲ့ကိုယုံကြည်ရတယ်မယုံကြည်လို့ရှိရင်ငရဲချပြန်အဲ့တော့ငရဲမှကြာသွားရင်ဘယ်တော့မှပြန်မပေါ်လာတော့အမြဲစည်းမှကြောက်တာနဲ့ခရစ်ယာန်ကိုယုံကြည်ရတယ်ခရစ်တော်ကိုယုံကြည်ရတယ်ပညာတော်ကိုလိုက်နာမယ်ဆိုလို့ရှိရင်သေပြီးတဲ့အခါကျတော့ရှင်ပြန်ထမြောက်ပြီးတော့ထာဝရဘုရားတရားစီရင်တဲ့အခါမှာဂေါတရားစီရင်တဲ့အခါမှာခရစ်တော်ကလေဒီပုဂ္ဂိုလ်ဒီထာဝရဘုရားကိုယုံကြည်ကြောင်းဖခမည်းတော်ယုံကြည်ကြောင်းမှန်ကန်တယ်ဆိုပြီးသူကထောက်ခံလိုက်တော့မှထာဝရဘုရားကကဲမင်းကောင်းကင်ဘုံကြီးသွားဆိုပြီးတော့အဲ့ဒီကျရင်ထာဝရချမ်းသာမယ်တဲ့သူတို့လည်းဒါနိဗ္ဗာန်ပေါ့ဗျာ
ကျတို့ဗုဒ္ဓဘာသာနဲ့ပြောဆိုနိဗ္ဗာန်ထာဝရချမ်းသာပြီဆိုတော့သဘောချင်းတာမတူနဲ့အမြဲချမ်းသာတဲ့ဓာတ်ကြီးရသွားပြီဆိုတော့သူတို့ကတော့အမြဲချမ်းသာတဲ့ဘုံကြီးရောက်သွားတာထာဝရဘုရားနဲ့အတူနေရမယ်အစ္စလမ်ဘာသာဝင်မွတ်စလင်တွေကသူတို့ရဲ့ဖန်ဆင်းရှင်ဟာအလ္လာဟ်အဲ့ဒီအလ္လာဟ်ရဲ့ခရစ်တော်ပြောတဲ့ဂေါရဲ့ဂျူးတို့ပြောတဲ့ဂျေဟောဘာရဲ့အတူတူပဲနော်သူတို့ကခွဲလို့တော့မရဘူးတူလားမတူလားတော့မသိဘူးသူတို့ကတပေါင်းနဲ့တော့ပေါင်းတယ်မပေါင်းဖန်ဆင်းရှင်၃မျိုးဖြစ်သွားမှာကြောလို့ဖန်ဆင်းရှင်၃မျိုးဆိုတာဖြစ်တင်သလားအားလုံးကိုတူရိယဖန်ဆင်းပြီးဆိုနောက်တာဖန်ဆင်းစရာရှိသေးလားအဲ့တော့ဖန်ဆင်းရှင်မျိုးကွဲလို့မရတော့ပေါင်းတာတော့နာမည်ချင်းနာမတူတာတဲ့ဖန်ဆင်းရှင်အတူတူပဲဆိုတော့ကဲဖန်ဆင်းရှင်ထားလိုက်အလ္လာဟ်ကိုယုံကြည်ပြီးတော့အလ္လာဟ်ရဲ့ပညတ်တော်တွေကိုလိုက်နာမယ်ဆိုလို့ရှိရင်သိပြီးတဲ့အခါမှာအလ္လာဟ်တရားစီရင်တဲ့အခါမှာသိတဲ့ပုဂ္ဂိုလ်တွေပြန်ရှင်းမယ်တဲ့အဲ့ဒီကြရင်အလ္လာဟ်ကိုအကျွမ်းမဲ့ယုံကြည်တဲ့ပုဂ္ဂိုလ်ပညတ်တော်ကိုလိုက်နာတဲ့ပုဂ္ဂိုလ်ကဲတင်ပြီးတော့အလ္လာဟ်နဲ့တူထာဝရချမ်းသာတဲ့ဘုံကြီးမှာနေရမယ်အလ္လာဟ်ကိုမယုံကြည်တဲ့ပုဂ္ဂိုလ်ငရဲချသူတို့ငရဲချတာချင်းတူတယ်အဲ့ဒါကဖန်ဆင်းရှင်တအုပ်စုသူတို့လည်းအမြဲချမ်းသာခြင်းတို့ကိုးခဲ့တာနော်တို့ဗုဒ္ဓဘာသာလည်းဘာဖြစ်လို့ကိုးခဲ့တာလဲအမြဲချမ်းသာခြင်းလို့ကိုးခဲ့တာသူတို့အမြဲချမ်းသာတာရှာတယ်တို့အမြဲချမ်းသာတာရှာတာနဲ့နှိုင်းရှင်တော့အဲ့ဒီလိုမှနားမလင်တို့ဘာသာတွေဟာကိုယ်ဘာသာလည်းကိုမသိနော်ကြက်တူကြီးလေးအရွယ်ငယ်အလွန်ချစ်စပွဲသူ့စကားသူမသိလူစကားသူမသိတသနာပါပြီဆိုကိုယ်ဘာသာအကြောင်းလည်းမသိသူများဘာသာအကြောင်းလည်းမသိသနာဖို့တော်တော်ကောင်းတယ်နော်အဲ့ဒါကြောင့်မလို့ဒီညဘီဝါတစ်မျိုးနဲ့ဦးဇင်းဟောမှာပါဟိန္ဒူဘာသာကြတော့ဗြဟ္မာကြီးကဖန်ဆင်းတာလူတ attva နဲ့တကွာတိရစ္ဆာန်တွေရေမီတောတောင်စัจ java လာအနန္တအကုန်လုံးကိုဗြဟ္မာကြီးကဖန်ဆင်းထားပါတယ်ကဲအဲ့လို့ဆိုရင်ဗြဟ္မာကြီးရဲ့ဂျေဟောဝါရဲ့ God ရဲ့အလ္လာဟ်ရဲ့အတူတူပဲလားဆိုတော့မဟုတ်ဘူးတဲ့အဲ့လိုဆိုရင်ဖန်ဆင်းရှင်ဘယ်မျိုးရှိသွားပြီလဲနှစ်မျိုးရှိသွားပြီအကယ်၍ယေဟောဝါရဲ့ခရစ်တော်ရဲ့အလ္လာဟ်ရဲ့တပေါင်းတည်းပါဆိုလို့ရှိရင်အဲ့ဒါခရစ်တော်ရဲ့ဖန်ဆင်းရှင်တစ်ဖွဲ့ဗြဟ္မာကြီးကတစ်ဖွဲ့ဆိုတော့ဖန်ဆင်းရှင်ဘယ်နှဖွဲ့ရှိသွားပြီလဲနှစ်ဖွဲ့ရှိသွားပြီဆိုတော့ဒကာဓမ္မတွေစဉ်းစားအဲ့ဖန်ဆင်းရှင်နှစ်ဖွဲ့ဒီတို့ကသူများဘာသာကိုအပြစ်ပြောစရာမလိုဘူးကိုယ်ဘာသာလဲကောင်းတယ်လို့ပြောစရာမလိုဘူးအပြစ်ရှိကြောင်းမရှိကြောင်းကောင်းကြောင်းမကောင်းကြောင်းအဲ့ဒီလိုနားလည်ဖို့တော့လိုတယ်အဲ့တော့တို့ဒကာဓမ္မတွေစဉ်းစားကြည့်အောင်ဖန်ဆင်းရှင်ကဗြဟ္မာကြီးနဲ့ယေဟောဝါရဲ့ဂေါရဲ့အလ္လာဟ်ရဲ့ယေဟောဝါရဲ့ဂေါရဲ့အလ္လာဟ်ရဲ့ဖန်ဆင်းရှင်တယောက်တည်းထားလိုက်ဗြဟ္မာနဲ့ကြတော့ပေါင်းလို့မရအောင်အဲ့တော့ဖန်ဆင်းရှင်ရဲ့ဖန်ဆင်းပုံကွဲပြားပုံလေးတွေကြည့်ကြစို့ယူခရစ်ယာန်အစ္စလမ်ဖန်ဆင်းရှင်ကပထမဆုံးစတင်ဖန်လိုက်တာကောင်းကင်နဲ့မြေကြီးကိုစဖန်နေလိုက်ပြီဟိန္ဒူယမနာကြီးကတော့ပထမစတင်ဖန်လိုက်တာကအလင်းရောင်ကိုဖန်နေတယ်ဆိုစတင်ဖန်ဆင်းတာရင်တူရဲ့လားမတူတော့ဖန်ဆင်းရှင်ရင်တူရဲ့လားကိုယ်နေပြီဖန်ဆင်းရှင်နှစ်မျိုးလို့သတ်မှတ်လို့မရဘူးလားဖန်ဆင်းရှင်နှစ်မျိုးဆိုရင်ဘာဖြစ်မလဲသေချာပေါက်တစ်မျိုးမှားနေပြီဖန်ဆင်းရှင်ကသူ့ရဲ့အစွမ်းနဲ့အကုန်လုံးဖန်ဆင်းပြီးမှတော့အခြားကဖန်ဆင်းစရာမရှိတော့အခုတော့ဗြဟ္မာကြီးနဲ့ဂျူးခရစ်ယာန်အစ္စလမ်တို့နဲ့ဖန်ဆင်းမှုကြီးကွဲပြားနေတဲ့အတွက်ကြောင့်ဖန်ဆင်းရှင်အယူဝါဒဖန်ဆင်းရှင်ဘာသာကွဲပြားမှုရှိနေပြီဒုတိယအချိန်မှာဂျူးခရစ်ယာန်အစ္စလမ်တို့ကဖန်ဆင်းလိုက်တာကအမှောင်နဲ့ရေကိုဖန်ဆင်းလိုက်ဟိန္ဒူဗြဟ္မဏဝါဒကတော့ဒုတိယအချိန်ဖန်ဆင်းတာကမိုးကောင်းကင်နဲ့မြေကြီးကိုဒုတိယဖန်ဆင်းတယ်နော်ဖန်ဆင်းပုံကြီးကွာမနေဘူးလားအဲ့တော့ဟိန္ဒူဘာသာရဲ့ဒုတိယဖန်ဆင်းတဲ့မိုးကောင်းကင်နဲ့မြေကြီးကြတော့ဂျူးခရစ်ယာန်အစ္စလမ်ကကောင်းကင်နဲ့မြေကြီးကိုပထမဖန်ဆင်းတယ်အဲ့တော့ပထမဖန်ဆင်းတာနဲ့ဒုတိယဖန်ဆင်းတာနဲ့ဆန့်ကျင်ဘက်ကြီးဖြစ်မလာဘူးလားဟိန္ဒူဘာသာရဲ့ပထမဖန်ဆင်းတဲ့အလင်းရောင်နဲ့ဂျူးခရစ်ယာန်တို့ရဲ့ဒုတိယဖန်ဆင်းတဲ့အမောင်နဲ့ရေတွေရောကွာမသွားဘူးလားကွာသွားပြီတဲ့နောက်တစ်ခါကျတော့ဖန်ဆင်းတဲ့အချိန်ဂျူးခရစ်ယာန်အစ္စလမ်ဘာသာကဖန်ဆင်းတာကလူတ attva နဲ့စัจ java လာကြီးအကုန်လုံးကို6ရက်နဲ့ဖန်တီးလိုက်ဟိန္ဒူကြတော့တ attva အနန္တကိုမဖန်ဆင်းမီရွှေဥထဲမှာတစ်နှစ်ကြာသေးတယ်လတွေရက်တွေနေ့တွေပြက်ကလေးတွေမရှိဘဲနဲ့တစ်နှစ်ကိုဘာနဲ့သတ်မှတ်တယ်တော့မသိဘူးရွှေဥထဲမှာတစ်နှစ်ကြာတယ်တဲ့
တနေ့ကြာပြီးတော့မှ तू ကဖန်ဆင်းတာဂျူးခရစ်ယာန်အစ္စလာမ်က6ရက်နဲ့ပြီးသွားပြီဆိုတော့ဖန်ဆင်းပုံတွေကွာမနေဘူးလားကွာနေပြီအဲ့ဒါနဲ့လေအဲ့ဒီလိုသဘောကိုထောက်ခြင်းအပြင်ဖန်ဆင်းရှင်တစ်ခုမားနေပြီလို့တွက်လို့ရပြီဖန်ဆင်းပုံကွာခြားတာမြေကြီးကနေပြီးတော့ဂျူးခရစ်ယာန်အစ္စလာမ်ဘာသာဝင်တို့ရဲ့ထာဝရဘုရားတွေဟာမြေကြီးကနေပြီးတော့မြေမုတ်ကိုအာဒံဆိုပြီးလူယောက်ျားကိုဖန်ဆင်းလိုက်မြေကြီးကနေပြီးတော့လူယောက်ျားအာဒံကိုဖန်ဆင်းတယ်အာဒံကိုကြီးစွာသောအိပ်ပျော်ခြင်းလုပ်ပြီးတော့နံရိုးတစ်ချောင်းထုတ်ပြီးတော့လူမဆိုတဲ့ဧဝကိုဖန်ဆင်းတယ်ဒါဂျူးခရစ်ယာန်အစ္စလာမ်တို့ရဲ့လူဖန်ဆင်းတာမြမာကြီးကြတော့သူ့ရဲ့ကိုယ်တချမ်းကိုယောက်ျားကိုယ်တချမ်းကိုမိန်းမတဲ့ကွာမသွားဘူးလားအဲ့တော့ဖန်ဆင်းပုံရှင်ကွာရင်ဖန်ဆင်းရှင်ကြီးရောမကွာဘူးလားဖန်ဆင်းရှင်နှမျိုးရှိလို့ရပါမလားဖန်ဆင်းရှင်တစ်မျိုးတည်းရှိရမယ်စားနှမျိုးရှိနေမယ်ဆိုရင်သေချာပေါက်တစ်မျိုးမားမနေဘူးလားမားနေပြီဘာသာတရားကိုစမ်းစစ်မယ်ဘာဖြစ်လို့လဲဆိုချမ်းသာတာတရားကိုလိုချင်တဲ့အတွက်ကြောင့်ချမ်းသာမှုကိုပေးတဲ့ဘာသာရေးကိုအရင်စမ်းစစ်တာအဲ့ဒီကနေပြီးတော့လွတ်မြောက်ဖို့ထာဝရဘုရားကိုယူခရစ်ယာန်အစ္စလာမ်တို့ကိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေကပြည့်ညတ်တော်နဲ့ထာဝရဘုရားကိုယုံကြည်ရင်သူတို့ဘဝအတွက်ပြည့်စုံသွားပြီနော်ယမနာကြတော့သူ့ကိလေသာကိုအတ္တကကြီးကနေပြီးတော့အတ္တလေးတွေလူတွေဖန်ဆင်းပြီးတော့လူတကိုမှာအတ္တတွေထည့်ပေးလိုက်တာအဲ့ဒီထည့်တဲ့အတ္တကယမကြီးထည့်လိုက်တဲ့ကိလေသာကိုပြန်ခွာနိုင်မှလွတ်တယ်ပြန်မခွာနိုင်ရင်ဘဝသစ်တွေရတယ်အတ္တကကိလေသာနဲ့ခွာလို့ရှင်မူလအတ္တမဆိုတဲ့ဗြဟ္မာကြီးနဲ့ပြန်ပေါင်းသွားရင်မောက္ခလွတ်သွားပြီဒီဘက်ကျတော့ပြည့်ညတ်တော်လိုက်နာရင်ကောင်းကင်ဘုံလွတ်ပြီဆိုတော့လွတ်မြောက်ခြင်းရောတူရဲ့လားမတူပြန်ဘူးတဲ့အဲ့ဒီတော့ကြောင့်ဖန်ဆင်းရှင်မားနေပြီတစ်မျိုးမားနေပြီလွတ်မြောက်ဘုံကထာဝရဘုရားဂျူးခရစ်ယာန်အစ္စလာမ်တို့ဟာထာဝရဘုရားနဲ့အတူနေရမှာဒီဗြဟ္မဏကြတော့အတ္တရင်ပေါင်းသွားတာဆိုတော့လွတ်မြောက်ပုံရင်တူရဲ့လားမတူဘူးယူခရစ်ယာန်အစ္စလာမ်တို့ကဒီဘဝလူဖြစ်တယ်လူဖြစ်သွားရင်ပြီးပြီနောက်ဘဝဆိုတာမရှိတော့ဒါပြင်လည်းဗြဟ္မဏကြတော့ကိလေသာကိုမပယ်ခွာနိုင်ရင်ဘဝသစ်အနာဂတ်ဆိုတာရှိတယ်ယူခရစ်ယာန်အစ္စလာမ်ကအနာဂတ်ဘဝဆိုတာရှိလားဗြဟ္မဏကြတော့အနာဂတ်ဘဝမရှိဘူးလားအဲ့လိုဆိုဖန်ဆင်းရှင်ရင်ပြောကြပြီနဲ့အယူဆဝါဒချင်းတူရဲ့လားမတူရင်နှမျိုးဖြစ်နေရင်ဖန်ဆင်းရှင်ဝါဒသည်ဖန်ဆင်းရှင်ရှိအောင်မှရင်နှမျိုးဖြစ်လို့ရပါမလားတစ်မျိုးပဲဖြစ်ရမယ်ဆိုတော့နှမျိုးဖြစ်နေပြီဆိုတော့ဖန်ဆင်းရှင်တစ်ခုမားနေပြီမားနေတဲ့ဖန်ဆင်းရှင်ကိုကိုးကွယ်တဲ့တန်ပေါင်းမြောက်များစွာသောလူတို့သည်ချမ်းသာမှုမရတော့ဘဲနဲ့ဆင်းရဲမှုနဲ့တူတော့မယ်သဘောနော်ကိုယ်သားသမီးတွေကိုလည်းပြောတတ်ရမယ်ကိုယ်တိုင်လည်းနားလည်ရမယ်အခုမိဘတွေကကိုယ်ဘာသာတရားတစ်ယောက်လည်းကိုယ်မပြောတတ်အခြားဘာသာတရားကိုလည်းမသိအဲ့တော့ကိုယ်သားသမီးတွေဆုံးမလို့မရကိုမဆုံးမတတ်တာဘူးဆုံးမစရာမရှိဘူးဦးဇင်းဩစတြေးလျမှာစစ်တီမှာတရားသွားဟောတော့တက္ကလင်မယားကရောက်လာပြီးတော့ငိုးယိုနေတယ်တက္ကမကတပည့်တော့သမီးလေးကိုကယ်ပါအောင်ဖေဟာတဲ့ဟာဘာဖြစ်လို့လဲနော်ခရစ်ယာန်ဘာသာဝင်မလို့တဲ့ဘာဖြစ်လို့ဝင်ပါလဲဆို तू က Jesus Christ ကိုတနာလို့ဩအဲ့လိုဆိုရင်ခမရကလည်းဂေါတမဗုဒ္ဓရဲ့အကြောင်းလည်းပြောပေါ်ဆိုမသိဘူးကဲနော်သူများနိုင်ငံသွားပြီးအထင်ကြီးသူများအောက်ကြခံသူများအနေခံပြီးတော့သူများမြေမှာနေရတဲ့ဘဝအထင်ကြီးပြီးတော့သွားတဲ့ဘဝဒါပေမဲ့တို့လူမျိုးတွေကဇတ်နေနိုင်ငံကြီးသားစိတ်ဓာတ်မရှိတော့နိုင်ငံကြီးသားအောက်ကိုသွားပြီးတော့ပညာနဲ့ကာယနဲ့ဉာဏ်နဲ့ကျုံသွားခံရတာဒါအောင်နောင်နာမရဘူးသူများဘာသာကိုအထင်ကြီးဟုတ်ပြီနော်ကိုယ်ဘာသာမှားလားမှန်လားလည်းမသိသူများဘာသာမှားလားမှန်မသိတော့တပည့်သားသမီးကိုဆုံးမလို့ရသေးလားသားသမီးဆုံးမလို့မရတော့ဘယ်လိုနေမလဲမိဘရင်ထဲမှာမီးတောက်ပြီးမခံစားအောင်လားအဲ့ဒါမျိုးတွေလိုအပ်တယ်နော်ဦးစီးဒီညဟောတာအဲ့ဒီအခြေခံကနေနားလေမှသဘောပေါက်မှကိုသားသမီးတွေကိုပြောပြရင်ချမ်းသာမှုမရဘူးလားအေးတို့တော်ဓမ္မတွေဒါတွေလိုသေးတယ်အခုဒီမှာတရားနာတဲ့ပြည်သားကြီးဦးစင်းမေးမယ်ခမရတို့အိုခြင်းနာခြင်းသေခြင်းဟာဆေးလားချမ်းသာလားခမရတို့အကုန်သိတယ်ဒီခန္ဓာကြီးကယောက်ျားမိန်းမလားယုံနဲ့နံလားဒါလည်းခမရတို့အမှန်အကုန်သိတယ်ကျုပ်ပြောစရာမလိုတော့ဘူးဒီယုံနဲ့နံကမြေလားဖြစ်ပြီးပြက်သလားဖြစ်ပြီးပြက်တယ်လေခမရတို့သိနေပြီကျုပ်လည်းဟောစရာမလိုတော့ဘူးဟောပြီနော်
ဒီခန္ဓာ၅ပါးငါသဘောနဲ့ကဖန်တီးတာလားကံဖန်တီးတာလားဒါလည်းခင်ဗျားတို့သိပြီးကြို့ဟောစရာမလိုတော့ဘူးဒီခန္ဓာရတော့ဆင်းရဲလားချမ်းသာလားဒါလည်းခင်ဗျားတို့သိတယ်ကြို့ဟောစရာမလိုတော့ဘူးဒီခန္ဓာအဖြစ်ဆုံးသွားရင်နိဗ္ဗာန်ဆိုတာဆင်းရဲလားချမ်းသာလားဒါလည်းခင်ဗျားတို့သိပြီးကြို့ဟောစရာမလိုတော့ဘာဟောစရာလိုသေးလဲလိုသေးလားအကုန်သိနေတယ်ဟုတ်ပြီနော်အကုန်သိပြီးတော့ချမ်းသာသလားအေးအဲ့ဒါလိုတယ်ဟုတ်ပြီနော်တကယ်တမ်းကျတော့ဒုဒကာဓမ္မတွေအခုကဝိပဿနာဘဝထကြိုက်တဲ့အချိန်အင်တာနက်ကဒေါင်းလုံးလုပ်လို့ရတယ်ဖုန်းကြောင်းသွားစရာမလိုဘုန်းကြီးအောက်ကြခံစရာမလိုဘူးဟုတ်ပြီလားဘုန်းကြီးရှ िख ိုးစရာမလိုဘဲနဲ့ကြိုက်တဲ့အချိန်အင်တာနက်ကနေဘုန်းကြီးပေးလို့ရတယ်လာခဲ့ဆိုဆင်းတာပဲဟုတ်ပြီလားဓာတ်ပြားဝယ်စတစ်ဝယ်ပြီးတော့ဖိုးလေဘုန်းကြီးဟောဆိုမဟုတ်ရက်လို့ရလားဘုန်းကြီးကဟောမဟောကြည့်ဘူးကွာလို့ညင်းလို့ရလားကိုနားထောင်ကျင်တဲ့ချိန်နားထောင်နားမထောင်ကျင်ပိတ်တာဘုန်းကြီးတခုံးတော့မဟာနိုင်ဘူးဟောပြီနော်အခုကဒါပေမဲ့ဝိပဿနာတရားတွေအကုန်သိအကုန်ပွဲထားတယ်ဒါပေမဲ့ခင်ဗျားတို့ငြိမ်းချမ်းမှုရရဲ့လားချမ်းသာမှုရရဲ့လားမဲ့တရားဘုရားရရဲ့မရဘူးဘာဖြစ်လို့လဲမကျင့်လို့ဘာဖြစ်လို့မကျင့်တာလဲသရဏဲလို့ပေါ့ဟုတ်ပြီနော်သရဏဲလို့မကျင့်တာယုံကြည်မှုနည်းလို့မကျင့်တာဒါပြင်ဥစဉ်ကအခုပြောတာကဘဝထဝရငြိမ်းချမ်းမှုလွတ်မြောက်ဖို့အတွက်ပြစ္ဆုတ်ပံဘဝဘာသာမှန်ဘာသာမှားမကွဲပြားရင်အဲ့ဒီပုဂ္ဂိုလ်တွေလည်းဆင်းရဲနေပဲအဲ့ဒီကနေအခြေခံပြီးတော့ဘာသာမှန်မှတရားမှန်မယ်တရားမှန်မှချမ်းသာမှန်မယ်ဆိုတဲ့အကြောင်းကိုဟောမှာအဲ့တော့ဗြဟ္မဏဝါဒကဗြဟ္မာကြီးကလည်းသူမှန်ပါတယ်တဲ့ဂျူးခရစ်ယာန်အစ္စလမ်ကလည်းသူတို့ဘာသာလည်းမှန်ပါတယ်လို့မဆွဲထားဘူးလားဒါရင်ကောင်းပြီမင်းတို့ဘာသာရင်ဆွဲထားတာမှန်လို့ရှိရင်ကဲဟိန္ဒူအောင်မင်းဂျူးခရစ်ယာန်ဘာသာတို့ရဲ့ခရစ်တော်ကိုယုံကြည်လားဆိုသူတို့လက်ခံပါမလားဂျူးခရစ်ယာန်အစ္စလမ်ကိုသွားမိမယ်ဗြဟ္မာကြီးကိုလက်ခံပါမလားဆိုသူတို့လက်ခံပါမလားလက်မခံဘူးအဲ့လို့ဆိုရင်ဖန်ဆင်းရှင်ကွဲပြားမှုရှိမနေဘူးလားရှိနေတယ်ဆိုရင်ဘာသာနှမျိုးမှတစ်မျိုးသေချာပေါက်မှားမနေဘူးလားမှားနေတဲ့ဘာသာကိုကိုးကွယ်ရင်မဆုံးရှုံးဘူးလားအရေးကြီးတယ်သူများဘာသာကောင်းတာမကောင်းတာဦးစင်းမလိုချင်ဘူးမှားတာမှန်တာမသိဘူးဦးစင်းအခုပြောတာသူတို့ဘာသာတွေကထုတ်ပြောတာဦးစင်းဝေဖန်ပြီးတော့ကိုထင်ရကိုပြောတာမဟုတ်ဘူးဒါအကုန်လုံးနည်းနည်းလေးတွေနှုတ်လုပ်ထားတာအဲ့ဒါဦးစင်းယောနသန်စေရဲ့နေတော်ပေလိများဖွင့်ဆိုခြင်းဆိုအဲ့ဆောင်မှာအကျေပါပါတယ်နော်အဲ့ဒီလောက်ကလေးဦးစင်းအစထုတ်ပြရတော့ဒကာဓမ္မတွေအခုတို့ဗုဒ္ဓဘာသာကတဲ့ဖန်ဆင်းရှင်မရှိဘူးဆိုတော့ဖန်ဆင်းရှင်ရှိတဲ့ဘာသာနဲ့ဖန်ဆင်းရှင်မရှိတဲ့ဘာသာမကွဲသွားဘူးလားအကယ်၍ဖန်ဆင်းရှင်မရှိတဲ့ဘာသာကမှန်ရင်ဖန်ဆင်းရှင်ရှိတဲ့ဘာသာကိုရှိပါတယ်ဆိုပြီးကိုးကွယ်တဲ့ပုဂ္ဂိုလ်တွေချမ်းသာမှုမဆုံးရှုံးဘူးလားအချင်းကြီးမဖြစ်ဘူးလားအကယ်၍ဖန်ဆင်းရှင်မှန်လို့တို့ဂေါရမရဲ့ကံကံကြီးအကျိုးကမှားတယ်ဆိုရင်တို့ဘုရားဘာဝင်နေဆုံးရှုံးတယ်နော်ဖန်ဆင်းရှင်ကိုမကိုးကွယ်တော့မနစ်နာဘူးလားဒါပြင်ဖန်ဆင်းရှင်ကိုကိုးကွယ်မယ်ဆိုတော့လေဖန်ဆင်းရှင်ကဘယ်နှမျိုးဖြစ်နေလဲ2မျိုးဖြစ်နေပြန်ရော2မျိုးဆိုရင်တေချာပေါက်1မျိုးမမှားဘူးလားဒါရင်ဘယ်ဖန်ဆင်းရှင်မှားလဲလို့ဘယ်လိုဖြေထုတ်ဟုတ်ပြီနော်အဲ့တော့တို့လူသားတွေဒီထာဝရချမ်းသာတဲ့တရားချမ်းသာမှုကိုလိုချင်ရင်ဘာသာတရားကိုစမ်းစစ်ဖို့လိုပါသည်ဘယ်ဘာသာကိုမှကြိုင်မဆွဲထားပါနဲ့တဲ့မှန်ပြီလားတို့ဗုဒ္ဓဘာသာကိုလည်းကြိုင်မဆွဲထားနဲ့ခရစ်ယာန်အစ္စလမ်ဟိန္ဒူဗုဒ္ဓဘာသာဂျူးမှားပြီလို့လည်းတရေသည်မဆွဲနဲ့မှန်ပြီလို့လည်းမယူနဲ့တို့ဘာသာကိုလည်းမှားတယ်လို့လည်းမယူနဲ့တရေသည်မဆွဲနဲ့မှန်တယ်လို့လည်းတရေသည်မဆွဲနဲ့အဖြေရှာဖို့တော့မလိုဘူးလားလိုတယ်အေးအဲ့ဒီလိုတာအဖြေရှာမယ်ဆိုလို့ရှိရင်အမှန်ဖျားနဲ့ကိုးကွယ်မိရင်အမှန်တရားမခံစားဘူးလားအမှန်တရားခံစားရင်အမှန်ချမ်းသာမှုမရဘူးလားချမ်းသာမှုရဖို့အတွက်ထာဝရချမ်းသာမှုရဖို့အတွက်ဒုဒကာဓမ္မတွေနော်တရားမှန်ဖို့လိုတယ်ဖျားမှန်ဖို့မလိုဘူးလားအဲ့တော့ဒီနေ့ညဖျားမှန်ဖို့အတွက်ဘယ်လိုရွေးချယ်မလဲဆိုတော့ခရစ်ယာန်ဟိလအစ္စလမ်ဂျူးတို့ကဟိန္ဒူတို့က2မျိုးကွဲနေတော့သူတို့ဘာသူတို့တာဆန်းစစ်ပြီးတော့ခရစ်ယာန်ရဲ့ဖန်ဆင်းရှင်ရှိတယ်တို့ဂေါရမဘုရားကဖန်ဆင်းရှင်မရှိဘူးဆိုတာကိုလည်းတို့ပြန်ဆန်းစစ်ကြစို့ဂေါရမဘုရားကဖန်ဆင်းရှင်မရှိဘူးပြောတိုင်းလည်းလက်မခံနဲ့ရှိတယ်ဆိုတာလည်းလက်မခံနဲ့ဒါပေမဲ့ဂေါရမဘုရားကဖ
ဘာကွာလဲဆိုတော့အာမခံချက်ပြီးတယ်တို့ဘုရားကပြစ္ဆုတ်ပံချမ်းသာမယ်အနာကလည်းချမ်းသာမယ်ထာဝရချမ်းသာမယ်သုံးမျိုးချမ်းသာပြီးတယ်တို့ဘုရားကဘာပြီးလဲပြစ္ဆုတ်ပံချမ်းသာတယ်အနာကချမ်းသာမယ်ထာဝရချမ်းသာယူခရစ်ယာန်အစ္စလမ်ဟိန္ဒူကမသေးခင်တော့မချမ်းသာဘူးနော်တိုက်ကြဖြတ်ကြကြိုက်တယ်လို့လုပ်ကြနော်အချိန်တန်သွားပြီးတော့အပြစ်ကိုအာဘဖြေလိုက်ပြီးသူတို့ကမလိုတော့ဘူးသေတော့လဲလှိမ့်သေးလိုက်ကိုယ့်လှိမ့်သေးလိုက်သေပြီးလို့ရှိရင်တော့ထာဝရဘုရားတရားစီရင်မယ်ဆိုတာတော့အခုချိန်ဒီဘယ်တော့စီဝင်သားတယ်လို့တခါမကြောက်ဘူးလေနှစ်ပေါင်း2000ကျော်သွားပြီနော်2000ပြီးတော့မယ်2000ခုနှစ်2019ဆိုတော့2019နှစ်ရှိနေပြီခရစ်ယာန်ပေါ်တာဂျူးဆိုရင်ပို့ဆိုးတာပေါ့ဒါပေမဲ့ဂျူးဘာသာကလည်းသူတို့ယေဟောဝါဘုရားဘယ်တသုတ်တော့ထာဝရဘုရားတရားစီရင်လိုက်ပြီဆိုတာသူတို့မကြေညာနိုင်သေးဘူးခရစ်ယာန်ကလည်းပထမသေသွားတဲ့တသုတ်ကတော့ထာဝရဘုရားတရားစီရင်ချသွားဘယ်နည်းဘယ်ရက်ကတရားစီရင်ပြီးသွားပြီလို့သူတို့မကြေညာဘူးအစ္စလမ်ဘာသာဝင်ရလည်းသူတို့ရဲ့အလာကဘယ်နည်းဘယ်ရက်ကဘယ်သေသွားပြီးတဲ့အတုတ်ကိုနော်တရားစီရင်လို့ဘလောက်ကောင်းကင်ဘုံကြီးကယ်တင်သွားပြီလို့သူတို့မကြေညာနိုင်ဘူးကြေညာနိုင်ရဲ့လားကြေညာထားတယ်လို့ကြားဘူးလားဘယ်ထိအောင်စောင့်မလဲတော့မသိဘူးဟုတ်ပြီနော်အဲ့တော့ဂေါရမဘုရားကိုဆန်းစစ်လိုက်ကြသို့တဲ့ဂေါရမဘုရားကကြေညာချက်နဲ့ထွက်လာတယ်ဂေါရမဘုရားကဘလို့အာမခံလဲသတ္တနံဝိသုဒ္ဓါယခြေသားခြေသမီးတို့ငါဘုရားပွင့်လာတာငါအတွက်မဟုတ်ဘူးတဲ့တို့တတ္တဝအနန္တစိတ်တည်စင်ကြယ်ဖို့တဲ့ဂေါရမဘုရားပွင့်လာတာကသူ့အတွက်လားတို့အတွက်လားတို့တရားဓမ္မတွေအတွက်မဟုတ်ဘူးလားတို့တရားဓမ္မတွေဘယ်လိုအတွက်သူဘုရားဖြစ်လာတာလဲစိတ်စင်ကြယ်ဖို့စိတ်စင်ကြယ်တယ်ဆိုတာကိုတန်ရှင်းသောဝိညာဉ်လို့ခေါ်ရင်မမှန်ဘူးလားအဲ့တော့ခရစ်ယာန်ဘာသာဝင်မှာပြောတဲ့တန်ရှင်းသောဝိညာဉ်ဆိုတာဘယ်လိုတန်ရှင်းအောင်လုပ်ပေးမယ်တော့မပါဘူးဒါပေမဲ့ဂေါရမမြတ်စွာဘုရားကတော့တန်ရှင်းသောဝိညာဉ်ဖြစ်အောင်ငါလုပ်ပေးမယ်လို့ပါတယ်နောင်မှချမ်းသာမဟုတ်ဘူးတဲ့အခုချမ်းသာမှုလည်းပါတယ်တဲ့လူနဲ့ပြည်မှာတတ္တဝါတို့ရဲ့စိတ်တန်ရှင်းဖို့အခုတရားနာတဲ့ပြည်သက်ကြီးစိတ်တန်ရှင်းရဲ့လားအမြဲတမ်းစိတ်တန်ရှင်းရဲ့လားကိလေသာနဲ့ညှဉ်းနှွမ်းမှုတွေမရှိဘူးလားလောင်ကျွမ်းမှုတွေမရှိဘူးလားအမြဲတမ်းဖြူစင်တန်ရှင်းမှုရှိရဲ့လားအမြဲတမ်းမီးလောင်မှုကင်းရဲ့လားမကင်းဘူးဒါပဲလေဒုဗုဒ္ဓဘာသာဝင်နေဗုဒ္ဓဘာသာဝင်တာဘာဖြစ်ချင်လို့ဝင်တာလဲထာဝရချမ်းသာရင်လို့မဟုတ်လားထာဝရချမ်းသာကြစိတ်ကအမြဲတမ်းတန်ရှင်းနေပူလောင်မှုတွေညှဉ်းနှွမ်းမှုတွေမရှိမချမ်းသာဘူးလားဒါပေမဲ့ခုနကတော့မေးတယ်ညှဉ်းနှွမ်းမှုတွေရှိလားဆိုတော့ရှိပါတယ်ဆိုတော့ချမ်းသာမှုရရဲ့လားအဲ့တော့ဒုဗုဒ္ဓဘာသာဝင်ကလည်းလူလိန်နေပဲမလိန်ဘူးလားလိန်နေဖះလည်းလိန်နေဘုန်းကြီးလည်းလိန်နေတက္ကမလည်းတက္ကာလိန်တက္ကာလည်းတက္ကာအကုန်လုံးလိန်နေတာဗုဒ္ဓံပူဇေမိဓမ္မံပူဇေမိသံဃံပူဇေမိဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုရောက်၍ကိစ္ဆာမိစည်းကပ်ပါ၏ဓမ္မံတရားတော်မြတ်ပေါင်းကိုတရဏံကိုရောက်၍ငြိမ်းချမ်းရဟူ၍အာကိုရောက်၍ကိစ္ဆာမိစည်းကပ်ပါ၏ခင်ဗျားတို့မစည်းကပ်လို့မငြိမ်းချမ်းတာပေါ့အဲ့တော့ဘုရားရှိမှသွားပြီးတော့ဘုရားကိုကြည်ညိုပါမယ်ကိုးကွယ်ပါမယ်ဆိုပြီးတော့ဘုရားစကားနားထောင်ရလားဓမ္မံပူဇေမိတရားတော်ငြိမ်းချမ်းပါတယ်ဆိုပြီးတော့တကယ်တရားကိုပေါက်ပြီလားသံဃံပူဇေမိဆိုသံဃာဂုံကျေးဇူးကိုသိရလားမသိဘူးနော်အဲ့ဒါတို့ဘာသာဝင်နေအားနေချက်အေးတို့ဘုရားပွင့်လာတာတို့စိတ်ကလေးတန့်ရှင်းဖို့နောက်မှမဟုတ်ဘူးအခုကျင့်သုံးရင်အခုတန့်ရှင်းဖို့ဒါရင်ဒကာဓမ္မတွေစိတ်တွေမတန့်ရှင်းတဲ့ပုဂ္ဂိုလ်ကဆင်းရဲလားချမ်းသာလားချမ်းသာခြင်းဘာလုပ်ရမလဲစိတ်တန့်ရှင်းရမယ်မဟုတ်ဘူးလားတန့်ရှင်းဒီကောင်စိတ်ကတော်တော်ယုံပါတယ်တော်တော်ပုတ်တယ်တော်တော်ကောက်ကွေးတယ်ဆိုတာတန့်ရှင်းလို့လားမတန့်ရှင်းလို့လားဒီပုဂ္ဂိုလ်ကတော်တော်စိတ်ထားဖြူစင်တာပဲဆိုတော့တန့်ရှင်းလို့လားမတန့်ရှင်းလို့လားအဲ့တော့စိတ်ထားဖြူစင်ဆင်းရဲလားချမ်းသာလားချမ်းသာခြင်းဘာလုပ်ရမလဲစိတ်ကိုဖြူအောင်မေးဘယ်လိုဖြူစင်အောင်ဖို့လျှော်ရမယ်ဆိုတာဘုရားဟောတာပါတယ်နော်ခုလောလောဆယ်တော့မြတ်စွာဘုရားကခေါင်းစဉ်တက်လိုက်ပြီတဲ့ငါဘုရားပွင့်လာတာက
ngà bông chi chín lo the gou chi chín lo mà hộp bà u đấy mấy nô đời nhìn nó này đấy xây đi của tan xin chín lo bà nhịp bị đấy xây đi của xây cho bị chín lo bà ngà phía phía là chín phía đi đấy đó là cái gì lu nát phía mà ta đâu rồi xây mà soi mu đi bu soi mu đi mà lốp hồ đấy aku tiada ada pihita ji soi ne sei kene lu si la pu soi mu kene lu si la soi mu pu soi mu kene yin sin la chanda la da si lo be mi ni ma twai so twai tha taw daဟုတ်ပြီနော်ဓာတ်စီဘုံကြီးကြိုင်ထားတာမီးတွေ့ထားတော့မှာအခုလဲတက္ကရာမတွေမီးနဲ့မတွေ့သေးတဲ့ဓာတ်စီဘုံကြီးလိုပဲလောကရန်နဲ့ဘုံဆိုတွေ့လိမ့်ထားပြီးတော့မစင်းရဘူးလားအ ਨੇ ဆုံးသားသမီးနဲ့ခွဲရသည်ဖြစ်စေသားသမီးနဲ့မကျေနပ်သည်ဖြစ်စေလင်မယားချင်းမစင်မပြေသည်ဖြစ်စေဆင်းရဲမှုတွေပူဆွေးမှုတွေငိုကြွေးမှုတွေမရှိဘူးလားအဲ့ဒီကြောင့်ဆင်းရဲလားချမ်းသာလားအဲ့ဒါတို့ဘာသာဝင်တွေဒီဘုရားကိုကိုးကွယ်တယ်ဆိုတာဘာလို့ဖို့လဲစိုးရင်ပူဆွေးမှုတွေကလွတ်မြောက်ခြင်းလို့တဲ့သို့သောစိုးရင်ပူဆွေးမှုလွတ်မြောက်ခြင်းလို့ဘုရားကိုကိုးကွယ်ပင်နဲ့တို့တရားဓမ္မတွေကစိုးရင်ပူဆွေးမှုလွတ်ပြီလားအဲ့တော့ဘုရားစကားနားထောင်လားနားမထောင်ဘူးလားဘုရုမာအပြစ်ရှိတယ်အေးကိုပြစ်နဲ့ကိုပဲဟုတ်ပြီနော်တို့ဘုရားကဟိတို့စိတ်တွေကိုဖြူစင်ဖို့တန်ရှင်းသောဝိညာဉ်ကိုပြစ္ဆုတ်ပံဖြစ်ဖို့အတွက်တို့ဘုရားပို့လာတာလို့အခြားဘာသာဝင်တယောက်ကမပြောတပြတတ်ဘူးတောကပရိယဘယ်ဘာသာဝင်ဖြစ်နော်ဘာသာမဲ့ဖြစ်စိုးရင်ပူဆွေးမှုကင်းသလားစိတ်မှညင်နွမ်းမှုတွေလောင်ကျွမ်းမှုတွေကင်းသလားဘာသာမဲ့တာပြောပြီးနေစိုးရင်ပူဆွေးမှုတော့မရှိဘူးလားအခြားဘာသာဝင်လို့ပြောပြီးနေစိုးရင်ပူဆွေးမှုမရှိဘူးလားတို့ဗုဒ္ဓဘာသာဝင်လည်းစိုးရင်ပူဆွေးမှုရှိနေဘာထူးသလဲမထူးတော့ဘူးဒါပေမဲ့တို့ဘုရားကစိုးရင်ပူဆွေးမှုကိုနောင်ဘဝမှမဟုတ်ဘူးအခုပဲစိုးရင်ပူဆွေးမှုကင်းအောင်ဘုရားကမညွန်ကြားနိုင်ဘူးလားအဲ့ဒါတို့ဘုရားရဲ့အာမခံချက်နောက်တစ်ခါကျကိုယ်ရဲ့ဆင်းရဲခြင်းစိတ်ရဲ့ဆင်းရဲခြင်းမှလွတ်မြောက်ဖို့တဲ့ဒုက္ခဒေါမနတဒုက္ခဆင်းရဲခြင်းနဲ့ဒေါမနတတနှုံဖြစ်ခြင်းအဲ့ဒီမှလွတ်ရမယ်အခုတရားနာတဲ့ပြည်သက်ကြီးမနှင်းမြို့တဲ့ဒုက္ခအာယုန်နဲ့လွတ်အောင်နေနိုင်လားအခုတရားနာနေနေအောက်မှာကြိုက်တာခဲတာပေါ်တော့စိတ်ထဲမှာတာယာမှုရှိရလားအဲ့ဒါကိုဒေါမနတလို့ခေါ်တယ်တနှုံဖြစ်နေတာဒေါမနတဖြစ်တယ်ဆိုတာလေဒုက္ခအာယုန်နဲ့ဆက်ဆံတော့ဒုက္ခအာယုန်နဲ့မပေါင်းခြင်းပဲပေါင်းတော့စိတ်ထဲမှာမตายရဘူးနှလုံးမตายရမှုဖြစ်မလာဘူးလားအဲ့ဒါကိုဘာခေါ်လဲဒေါမနတတနေ့ကျတော့ဘလို့ပဲချောင်းချောင်းနေသေအောင်တတ်တဲ့သေပွဲကြတော့ဒီဒုက္ခအာယုန်ကြီးကသက်သာမှုရှိသေးလားသေတဲ့ထိမတတ်ဘူးလားသေတဲ့ထိတတ်တော့သေတဲ့ထိဒုက္ခအာယုန်ကြီးနဲ့ဆက်ဆံရမယ်ဆင်းရဲရမယ်သေတဲ့ထိဒုက္ခအာယုန်နဲ့ဆက်ဆံတဲ့ကနှလုံးမตายရမှုဒေါမနတဖြစ်မယ်တဲ့တရားဓမ္မတွေဒုက္ခဒေါမနတမှလွတ်ရလားဒုက္ခဒေါမနတမလွတ်တဲ့ပုဂ္ဂိုလ်ဒီဆင်းရဲလားချမ်းသာလားအဲ့လိုဆိုချမ်းသာခြင်းဘာလုပ်ရမလဲဒုက္ခဒေါမနတမှလွတ်အောင်အဖြေရှာလိုက်စိတ်ဓာတ်မပြူစင်ရင်ဆင်းရဲတယ်စိုးရင်ပူဆွေးမှုမကင်းရင်မိမတရသေးဘာဖြစ်မလဲဆင်းရဲမယ်ကိုယ်ရဲ့ဒုက္ခစိတ်ဒုက္ခဒေါမနတတရားတွေကိုမပယ်ရှားနိုင်မဆင်းရဲဘူးလားအဲ့ဒီအတွက်မြတ်စွာဘုရားကကယ်ပေးဖို့တန်ရှင်းပေးဖို့ဖယ်ရှားပေးဖို့ဘုရားဖွင့်လာတာသစ္စာလေးပါးဉာဏ်ရရှိဖို့သစ္စာလေးပါးဉာဏ်မရရင်ဆင်းရဲမလားချမ်းသာမလားနောက်တစ်ခါကျထာဝရငြိမ်းချမ်းတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့တဲ့ကဲထာဝရငြိမ်းချမ်းတဲ့နိဗ္ဗာန်ဆိုတော့ထာဝရငြိမ်းချမ်းမှုမလိုချင်ဘူးလားဦးဇင်းကုဏခေါင်းစဉ်တတ်တဲ့ဖယားမှန်တရားမှန်ချမ်းသာမှန်ချမ်းသာအမှန်သည်ထာဝရချမ်းသာတာထာဝရချမ်းသာတဲ့နိဗ္ဗာန်ရဖို့အတွက်ဖယားပို့လာတာမဟုတ်ဘူးလားဒါပေမဲ့ဂျူးခရစ်ယာန်အစ္စလမ်ကလည်းထာဝရချမ်းသာဖို့ပို့လာတာမဟုတ်ဘူးလားသူတို့အာမခံချက်ကဘယ်လိုလဲသိပြီးတော့မှတရားစီရင်ပြီးမှဆိုတော့ခင်ဗျားတို့အာမခံချက်ပြစ္ဆုတ်ပံရမလားမရဘူးဟိန္ဒူကလည်းပြစ္ဆုတ်ပံမရဘူးဂျူးခရစ်ယာန်အစ္စလမ်ကလည်းပြစ္ဆုတ်ပံမရဘူးဂေါရမဘုရားကတော့ပြစ္ဆုတ်ပံကယ်တင်ဖို့အတွက်ခေါင်းစဉ်တက်လိုက်ပြီတဲ့ဒုဘာသာတွေကိုယ်ဘုရားဘာကြီးညာတမ်းမှမသိဘူးတဲ့အဲ့တော့မှမြတ်စွာဘုရားကငါဘုရားရဲ့တရားတော်သည်သွဲခတ်တော်အစလည်းကောင်းတယ်အလယ်လည်းကောင်းတယ်အဆုံးလည်းကောင်းတယ်တရားဓမ္မတွေကိုဂေါရမဘုရားဟောတဲ့တရားကအစအလယ်ဆုံးသုံးပါးလုံးမကောင်းဘူးလားဘာတွေကောင်းတာလဲဗျာသိဘူးဟုတ်ပြီနော်ဘာတွေကောင်းမှန်းကိုမသိတာဗျာအေးတို့ဘာသာဝင်နေနော်တရားတွေနာတယ်တရားတွေနာတယ်ဒါပြောတာတကယ်မဖြစ်မနေသိရမယ့်အချက်တွေကြံနေခဲ့လို့ကတော့ကြိုက်တဲ့လောက်နာမပေါ့ဘူးဟုတ်ပြီနော်အာသိချာတာမှတ်တာ
အစာဤကောင်းခြင်းဆိုတာအစာဟောတဲ့တရားကလည်းဒုဒကာရမတွေအတွက်အကျိုးရှိတယ်အကျိုးရုပ်စေတဲ့ဝဟရစကားတကုံလုံးတစ်လုံးမှမပါဘူးတဲ့အနှစ်သာရရှိတဲ့တရားတော်တွေကြီးပဲတဲ့ဒုဒကာရမတွေအတွက်တန်ဖိုးရှိတဲ့အသုံးကျမဲ့တရားတော်တွေကြီးပဲတဲ့အလေဤကောင်းခြင်းဆိုတာလည်းဒီလိုပါပဲတဲ့အပိုလိုမရှိဘဲနဲ့အလကားမဖြစ်အလဟတမဖြစ်ဘဲနဲ့ဒကာဒကမတွေကအဲ့ဒီအလေကဟောတဲ့တရားကိုနာယူကျင့်သုံးမယ်ဆိုလဲဒကာရမတွေအတွက်အကျိုးရှိတာကြီးပဲတဲ့အဆုံးဤကောင်းခြင်းဆိုတာလဲတရားတော်ကြီးအဆုံးပိုင်းကိုလည်းနာယူလိုက်မယ်ဆိုရင်ဒကာရမတွေအတွက်အချီးနှီးမဖြစ်ဘူးတဲ့ချမ်းသာစေမဲ့အကျိုးရှိမဲ့အနှစ်သာရရှိမဲ့တရားတွေပဲတဲ့အဲ့ဒီလိုအစအလေဆုံးကောင်းခြင်းဂုဏ်နဲ့ပြည့်စုံတဲ့တရားလို့အခြားဘာသာဝင်မှာဟောထားခြင်းမရှိပါဘူးတဲ့ဘယ်ဘာသာဟောတာလဲအခြားဘာသာမှာစိတ်စင်ကြယ်အောင်ငါတို့ပြုပေးမယ်လို့ပါသလားသောကပရိဒီဝါမိငြင်းအောင်ချက်ချင်းကဲတင်မယ်လို့ပါသလားကိုယ်ဒုက္ခစိတ်ဒုက္ခမှလွတ်အောင်ကဲတင်မယ်လို့ပါသလားမပါဘူးထာဝရငြိမ်းချမ်းမှုကတော့ယုံကြည်ခြင်းနဲ့ပညာလိုက်နာပြီးသိပြီးတဲ့အခါတရားစရင်ပြီးမှသိရမှာအခုသိလို့ရပါမလားတို့ကရမပြကြတော့ဘယ်လိုလဲတန်ဒိဋ္ဌိကိုချက်ချင်းပဲဟုတ်ပြီလားအဲ့ဒါပြီးတော့တန်ဒိဋ္ဌိကကုံချက်ချင်းအကျိုးပေးခြင်းဂုံနဲ့ပြည့်စုံမယ်ထာဝရချမ်းသာတဲ့ချမ်းသာဓာတ်ကြီးလိုခြင်းရင်နောင်ဘဝတရားစီရင်ဖို့စောင့်ဖို့လိုသေးလားဒီဘဝပြစ္ဆုတ်ပံမာခြင်းအမြဲတမ်းချမ်းသာတဲ့ဓာတ်ကြီးမရဘူးလားနောက်မှရမှာလားပြစ္ဆုတ်ပံရမှာလားတို့ဒကာဓမ္မတွေရပြီးပြီလားမရသေးဘူးတနာဖို့ကောင်းတယ်နော်တော်တနာဖို့ကောင်းတယ်ဒါတွေကိုဥစဉ်တရားဟောတယ်ဆိုတာမဟောတတ်ပါဘူးဥစဉ်တရားတော့ဒကာဒကမတွေကိုကြည်ပြီးတော့ဥစဉ်လည်းအရင်မသိခင်တုန်းကနေတဲ့စိတ်နဲ့ဒကာဒကမတွေကိုပြန်ကြည့်ပြီးတော့နားလဲအောင်နိုးလာအောင်ငါဘယ်လိုဟောရမလဲသူတို့ဘယ်ပေါ်မှာအိပ်ပျော်နေတယ်ဘယ်ပေါ်မှာထုံထိုင်းနေတယ်ဘယ်ပေါ်မှာငိုင်းနေတယ်ဘယ်ပေါ်မှာမျောနေတယ်ဘယ်ပေါ်မှာမေ့နေတယ်ဆိုတာကိုကြည့်ပြီးတရားဟောတာဥစဉ်တရားမဟောတတ်ဘူးတရားဟောတဲ့ဓမ္မဂရိကမဟုတ်ဘူးဘယ်ပါဠိတော်မှလည်းထုံမဟောတတ်ဘူးအခုဒကာဓမ္မတွေဥစဉ်ဟောလိုက်တဲ့အခါကျတော့ပြစ္ဆုတ်ပါစိတ်စင်ကြယ်ပြီလားသောကပတိတော်ပြီးငြိမ့်ပြီလားဖခင်ကတော့စိတ်စင်ကြယ်ဖို့ငြိမ့်ဖို့ဟောတယ်တို့ကစင်ကြယ်အောင်လည်းမလုပ်သေးငြိမ့်အောင်လည်းမလုပ်သေးဘူးအဲ့ဒါအပြစ်ပဲလို့သိမလားဘူးလားဖခင်ကတောင်းဝန်ကြည့်မသွားဘူးလားအေးဟုတ်ပြီတဏှိတိကကောချက်ချင်းအကျိုးပေးမယ်အကာလိကောအခါမလင့်အကျိုးပေးမယ်ဒကာဓမ္မတွေဥမာပေါ့ရှူသေးဘူးလေးယူသွားတယ်ပေါ့ခေါင်းကိုက်တဲ့လူတယောက်ကကိုယ်ရည်တဲ့ဝါတဲ့အခါမှာခေါင်းကိုက်လာတဲ့အခါမှာအဲ့ရှူလေးရှူလိုက်လို့ရှိရင်ခေါင်းကိုက်ချက်ချင်းမပြောက်သွားဘူးလားအဲ့ဒီလိုပဲတဲ့ငါဖရာဟောတဲ့တရားကိုကျင့်သုံးမယ်ဆိုရင်အခါမလင့်အကျိုးပေးတယ်တဲ့တချို့ကြတော့လည်းမဲ့ပြီးဖိုစိတ်ကိုအခါမလင့်လို့ပြောတာပေါ့လေဦးဇင်းတို့ကတော့ဘယ်အချိန်ဖိုခံစားအခါမလင့်အကျိုးပေးတယ်ဘယ်အချိန်စိတ်စင်ကြယ်မှုသောကပတိတဝါမိငြိမ်းတဲ့နိဗ္ဗာန်ဓာတ်ကိုခံစားအချိန်မျိုးရှိတယ်ဖိုးဆိုတာအမြဲရှိနေတယ်ကိုခံစားခြင်းနဲ့ချိန်ခံစားလို့ရတယ်မခံစားခြင်းနဲ့မခံစားလို့လည်းရတယ်ဖိုးခံစားကန်ဒီမှာဖိုးကြီးပြင်တာမဟုတ်ဘူးငကိုတွေကရှိပြီးသားကြီးကိုကခံစားခြင်းနဲ့ချိန်စဉ်းသိရှိမနေဘူးလားအေးအဲ့တော့ဒကာဓမ္မတွေရပြီလားမရသေးဘူးဘယ်သူမှအပြစ်ရှိလဲအဲ့ဒီအပြစ်တွေကြည့်ပါဖယားကိုဒီတိုင်းကြီးပူဇော်ယုံနဲ့ရှ िख ိုးယုံနဲ့ဘုံဘိမှန်ကြီးတွေဇေဒီကြီးတွေတီယုံနဲ့ပြီးသလားခံစားရသလားစိန်တုံးကြီးတွေရွှေတုံးကြီးတွေဗရမ ्या တုံးကြီးတွေနဲ့ထန်းနှပြန်လောက်ဇေဒီကြီးတဲ့တော့ခမရတို့ခံစားလို့ရလားကိုယ်တိုင်မှလိုက်နာကျင့်သုံးမှုမရှိရင်ခံစားလို့ရပါမလားအေးတေစမ်းကျက်သလားဟုတ်ပြီလားအဲ့ဒီစိန်တုံးရွှေတုံးကသူ့ဟာသူစိန်တုံးရွှေတုံးပဲဖြစ်လိမ့်မယ်ခမရတို့ကျတို့ဘာတရားမှမဟုတ်ဘူးကိုယ်အားရကြီးကြီးညိုပြီးကြော့ပြီးကျင့်နှံ့နေတယ်ကိုယ့်ရဲ့ကိလေသာကြတော့ငြိမ်းသလားစိတ်ဖြူစင်ရဲ့လားကိုယ်ဒုက္ခစိတ်ဒုက္ခမှလွတ်သလားကိုယ်ကိုယ်တိုင်ကျင့်သုံးမှရမှာနော်တို့ဘာသာကလက်တွေ့ကျင့်သုံးတဲ့တရားစုတော်ယုံနဲ့မပြီးဘူးကိုယ်ကိုယ်ယုံနဲ့မပြီးဘူးရှ िख ိုးယုံနဲ့မပြီးဘူးအဆောင်မယုံနဲ့ရောပြီးသလားအမလေးအဆောင်ကောင်းဆိုတအားလို့ကျင်တာကြင့်မှဆိုတော့မကြင့်ဘူးမြတ်စွာဘုရားပေးတဲ့အဆောင်ကဘာအဆောင်ပေးလဲသွဲခါတာကုန်းအစလည်းအဆုံးကောင်းတဲ့တရားတော်ကြီးရောမပေးဘူးလားတန်ဒိဋ္ဌိကိုချက်ချင်းချမ်းသာစေတဲ့အကျိုးကိုပေးတဲ့တရားတော်ကမပေးဘူးလားအကာလိကောအခါမလင်းခံစားကြတဲ့တရားကြီးကိုမပေးဘူးလားအိပတိကောမိမိချမ်းသာတော့သူများကိုလည်းလာဟဲ့ဒီတရားကြည့်ဟဲ့လို့ခေါ်ခြင်းတဲ့စိတ်တွေပေါက်မလာဘူးလားအဲ့တရားကုန်တော့ပဲ
ဩဘာနေကြီးကိုပိုင်ကျင့်တော်သူတို့အကျိုးခံစားရမယ်မကျင့်တဲ့လူခံစားလို့ရပါမလားဒါကတော့ကျင့်မှခံစားမယ်ရှင်းပါတယ်ပိစဒံဝရိတဘောဝိညုဤပညာရှိဆိုတာကစာတတ်တဲ့ပညာရှိုံနဲ့မဟုတ်သေးဘူးကိုယ်တိုင်ယထာဘုဒ္ဓဉာဏ်ပေါက်အောင်နော်ကျင့်ထားတဲ့သီလသမာဓိအခြေခံပြီးပညာကူးထားတဲ့ပညာအဲ့လိုပညာရှိများသာလျှင်မဲ့ကျိုးဖို့ကျိုးကိုခံစားလို့ရပါတယ်ကဲအဲ့ဒါကတို့ဖယားကအာမခံကြီး6ချက်ပေးပြီအာမခံကြီးပေးထားတဲ့ဖယားကအာမခံပေးပြီးပြီခမည်းတော်ကအာမခံတရားဘာကျင့်သုံးပြီးပြီလဲကျင့်သုံးပြီးပြီလားမကျင့်သုံးရသေးဘူးစဉ်းစားနော်တို့ဗုဒ္ဓဘာသာဝင်ဒီတိုင်းဒီလိုမပြီးသေးဘူးနော်ဖယားတာဝန်ကြည်သွားပြီတို့ဒီမှာတာဝန်မဲ့ဖြစ်နေပြီဒါတွေမကသေးဘူးတဲ့မြတ်စွာဘုရားတို့ဖယားကအာမခံကြီးပေးသေးတယ်ဒိဋ္ဌဓမ္မောဟောကိုတွေ့ပဲတဲ့တို့ဖျားပေးတဲ့နိဗ္ဗာန်ဓာတ်ထာဝရချမ်းသာတဲ့ဓာတ်ကြီးကဒိဋ္ဌဓမ္မောချက်ချင်းကိုတို့ကြီးခံစားရမှာတဲ့ဥပဒကာတယောက်ကကားပေါင်းသွားရင်ဈေးမှာကားတို့ကြီးဈေးသွားဝယ်တယ်ပြန်ထွက်တော့ကားမတွေ့ဆိုတော့ကားပြောက်ကောကားပြောက်တော့ရဲလန်းတိုင်တယ်ရဲလန်းတိုင်တဲ့အခါကျတော့ဈေးရဲရတခါတည်းလမ်းတွေပိတ်ပြီးတော့ဖားနေတာမိရောမိတော့ခုနကားပြောက်တဲ့ပုဂ္ဂိုလ်လှမ်းကြောင်းကြတယ်လှမ်းကြောင်းကြတဲ့အခါကျတော့ရဲမှာစခန်းမှာသွားကြည့်တဲ့အခါကျတော့သူပြောက်တဲ့ကားကြီးသူကိုတွေ့မသွားဘူးလားဟုတ်ပြီနော်ဒိဋ္ဌဓမ္မောဆိုတာကခြေသားခြေသမီးတို့မင်းတို့လူရင်တဲ့ထာဝရချမ်းသာဆိုတဲ့အငြိမ့်တာအေးတာကြီးကကိုတွေ့ကြီးခံစားရမယ်တဲ့အခြားဖရာအဲ့ဘာသာအခြားဘာသာအဲ့လိုအာမခံရှိလားပြစ္ဆုတ်ပံကိုတို့ကြီးခံစားပါမယ်လို့အာမခံတဲ့ဘုရားရှိလားဘယ်ဘုရားရှိလဲတို့ဂေါရမဘုရားမရှိဘူးလားဂေါရမဘုရားအဲ့ဒီလိုအာမခံချက်ပေးထားတဲ့ထာဝရချမ်းသာတဲ့ကိုတို့ကြီးကိုဒုက္ခဓမ္မတွေကကိုတို့ကြီးခံစားပြီးပြီလားစဉ်းစားဖို့ဟုတ်ပြီနော်ဒါဒီကိုမေ့လျော့ပေါ့ဆနေလို့ဦးဇင်းဒီတရားဟောခြင်းဖြစ်ပါတယ်ကိုဘာသာနဲ့ကိုတရားဘာမှမသိပဲနဲ့ဒီလိုပဲနေနေကြတာပတ္တဓမ္မောခရကဥမာဘောဒီပစ္စည်းပြောက်သွားဥမာကားပြောက်သွားတယ်ပြောက်သွားတော့ပထမသူပြောက်တဲ့ကားပိုင်ရှင်ကိုတို့ကြီးတွေ့ပြီးတော့သူရရှိနောက်တစ်ခါကျတော့ပတ္တဓမ္မောသောရောပါရောလက်ထဲအလိုက်တော့သူ့ကားကိုသူကိုပိုင်လက်ထဲရပြီးတကယ်တော့မရဘူးလားခြေသားခြေသမီးတို့ကိုယ်တိုင်ရရှိရောက်ရှိပြီးတော့မှခံစားရမယ်ထာဝရချမ်းသာတဲ့ဓာတ်နိဗ္ဗာန်ဓာတ်မေတ္တာဖို့ဓာတ်ဆိုတဲ့ထာဝရချမ်းသာကြီးကစိတ်ကူးရင်ချမ်းသာမဟုတ်ပါဘူးတဲ့လက်ထဲကိုရရှိပြီးရောက်ရှိပြီးတကယ်တော့အဲ့ဒီလိုကိုတွေ့ခံစားရပါမယ်ဖျားမှန်တော့တရားမှန်မယ်တရားမှန်တော့ကိုတွေ့မခံစားဘူးလားနောက်ဘဝမှာလားဒီဘဝမှာလားဒီဘဝမှာလည်းခံစားမယ်နော်အဲ့ဒီလောက်အာမခံခြင်းကြီးပေးထားတဲ့ဖျားကတာဝန်ကြီးသွားပြီတို့အခုနေဒီအီလေးစီနဲ့ဟီလေးဟာလေးနဲ့ဒေါင်းရောင်ရောင်ဖောင်းရောင်ရောင်သားရောင်ရောင်သမီးရောင်ရောင်နောက်နေမှလို့နောက်နေမှလို့ဟိုရိတ်တာလို့ဒီရိတ်တာလို့နဲ့ဟိုလို့ဒီလို့နဲ့ဇံမျိုးကြီးနဲ့သေသွားတာရည်တွက်လို့ရသလားတို့အတွက်ဖယားကတာဝန်ကြည်သွားပြီးအာမခံကြီးလည်းပေးသွားပြီးဖယားဆိုပြီးရန်ကိုဝယ်ခိုင်းတာမဟုတ်ဘူးဒီလိုအာမခံချက်တွေကြီးညာပြီးတော့မှဖယားတရားဟောသွားတာနော်ဝိရိတရဓမ္မောတဲ့အဝေးမှမြင်ချင်းမို့အနိကကိုယ်ပိုင်ညီမိဖြစ်တရားရရှိမယ်တဲ့ခုနပျောက်သွားတဲ့ကားပိုင်ရှင်ကသူပျောက်သွားတဲ့ကားအဝေးရမြင်တာမဟုတ်ဘူးလေတခါတည်းအနိကကိုသေသေးချာချာပုတ်တတ်ကြည့်ပြီးတော့ဒါငါကားပါပဲလို့အဲ့ဒီလိုရရှိပြီးတကယ်တော့ထာဝရချမ်းသာတဲ့နော်နိဗ္ဗာန်ဓာတ်ကြီးကဤသဘောကြီးပါလားဤသဘောကြီးပါလားလို့လက်ထဲရရှိရောက်ရှိလို့ကိုတွေ့ခံစားရမှာအဲ့ဒီလောက်ကြီးအာမခံထာဝရချမ်းသာကြီးပေးထားတဲ့ဖယားပေးထားတာဒုက္ခဓမ္မတွေရရှိပြီးပြီလားမရရှိသေးဘူးစမ်းစစ်ဖို့လိုပြီဒီတိုင်းနေလို့ဖြစ်ပါမလားစမ်းစစ်ကြပါသေသေးချာချာစမ်းစစ်ကြပါတော့ပရိယောကာလဓမ္မောတဲ့အတွင်းပြင်ထဝန်းကျင်ပါမကြံအကုန်လုံးရရှိရောက်ရှိတာပါတဲ့ကိုယ်ကားကိုအပြင်ပန်းနေကြည့်ပြီးဒါငါကားပါဆိုတာမဟုတ်သေးပါဘူးတဲ့ကားအတွင်းထဲကိုဝင်ပြီးတော့သူထားတဲ့ပစ္စည်းတွေသူအသုံးဆောင်တွေအကုန်လုံးအတွင်းကန်းအပြင်စင်တွေနော်အကုန်လုံးဒီထိုင်ကုန်အစွတ်တရားအစ
သေသေးချာချာအတွင်းကိုအပြင်ကိုစစ်ဆေးပြီးတော့မှဒါငါကားပါပဲလို့သေသေးချာချာရရှိသွားတာပါနိဗ္ဗာန်တတ်ဆိုတဲ့ဖို့တတ်ကြီးဟာသေသေးချာချာအတွင်းသဘောဘလို့ဒီခံစားတဲ့နိဗ္ဗာန်တတ်ကြီးဟာဘလို့ရှိတယ်ဘယ်ကဲ့သို့အကျိုးရှိတယ်ဘယ်ကဲ့သို့ငြိမ်းချမ်းတယ်ဘလို့ဂုဏ်ထူးတွေရှိတယ်ဆိုတာအတွင်းကိုအပြင်ကိုရတွေ့ရှိခံစားရပြီးကဲ့သို့အဲ့ဒီလိုခံစားရပါမယ်လို့ဖခင်ကအာမခံချက်ပေးထားပြီးပြီတို့အဲ့လောက်အာမခံချက်ပေးထားတဲ့ဖခင်ဒီပြဘာသာမှာရှိလားတို့ဘာသာမှာပဲမရှိဘူးလားရှိတဲ့ဘာသာရဲ့ပေးထားတဲ့အာမခံချက်ကြီးတို့ရရှိပြီလားစမ်းစစ်ကြဟောပြီနော်တိဏ္ဏဝစီကိစ္စောတဲ့တန်တရားတွေကင်းရှင်းပြီးတော့မှရရှိတာပါမိမိပြောက်သွားတဲ့ကားကအယောင်တူအမျိုးသားတူနေတော့အခြားလဲတူတာကားလဲလင်္ကလူစာလဲဒီလိုပါပဲဆိုပြီးတော့တူမြန်းတူနေအောင်မလားလို့အဲ့လိုမဟုတ်သေးပါဘူးတဲ့ကားနံပါတ်တွေရောအထဲမှာရှိတဲ့လိုင်စင်နံပါတ်တွေရောအကုန်လုံးစစ်ဆေးတော့တန်တရားရှိသေးလားသူလိုင်စင်နံပါတ်ကောကားနံပါတ်ကောသူ့ရဲ့အမည်ကောမှတ်ပုံနေနံပါတ်ကောသေချာချာစစ်ဆေးတဲ့အခါကျတော့ဒါသူကာမသူကားပါပဲအခြားသူတစ်ပါးကာမြန်ဖြစ်လေအောင်မလားဆိုတာတန်တရားရှိသေးလားအဲ့လိုတန်တရားတွေလွန်မြောက်ပြီးတော့မှနော်နိဗ္ဗာန်တတ်ထာဝရချမ်းသာကြီးခံစားပါမယ်လို့တို့ဖရာကအာမခံချက်ပေးပြီးပြီနောက်တစ်ခါကျတော့ဝေတာရိသဘတ်တော်မိမိဉာဏ်ဖြင့်အမှားမှန်ကိုရေဝုံသာဆုံးပြဝေနိုင်သူများကဆုံးပြတာမဟုတ်ဘူးကိုယ်ပိုင်ဉာဏ်နဲ့တန်တရားမရှိကိုယ်တွေ့ဆုံးပြပြီးဒါဟာငါကားပါငါကားပါပဲလို့ပြက်ပြက်သားသားပိုင်းပိုင်းခြားခြားရဲတင်းတင်းပြောရဲပါလိမ့်မယ်အဲ့ဒီလိုပဲတဲ့နိဗ္ဗာန်တတ်တို့ထာဝရချမ်းသာတဲ့တတ်ကြီးကသေးသေးချာချာပိုင်းပိုင်းနိုင်တဲ့ထိထိမိမိပြပြကြီးပြောနိုင်ဆိုနိုင်ရှင်းနိုင်ခံစားနိုင်တဲ့ဂုဏ်ရှိပါတယ်တဲ့နော်နောက်တစ်ခါကျအပရပစ္စယောတရားတော်နဲ့ဆက်လျက်သူတစ်ပါးတိုက်တွန်းမှုကင်းရှင်းစွာဖြင့်လက်ခံရရှိဟာမဲ့တရားဖို့တရားဆိုနိဗ္ဗာန်တရားကြီးကဟာဒါမင်းပြောတာဖို့တရားကြီးဒါမင်းနိဗ္ဗာန်ကြီးလို့သူများကတိုက်တွန်းမှမဟုတ်ပါဘူးတဲ့ကိုယ်တိုင်မက်ကဘလို့ဖိုကဘလို့ဖိုခံစားရကဘလို့ဖိုညာကဘလို့ဖိုစိတ်ကဘလို့ဖိုခံစားတဲ့အရာသာဘလို့လို့သေးကွယ်ရှင်းရှင်းလင်းလင်းနော်ဝင်းဝင်းကြီးကိုသိပြီးတော့မှခံစားရပါမယ်တဲ့တရားဓမ္မတွေအခြားဘုရားကအဲ့လိုအာမခံချက်ပေးလားဘယ်ဘုရားကပေးလဲတို့ဘုဂရမဘုရားပေးအဲ့ဒီလောက်အာမခံခြင်းနဲ့နော်ကျွန်တော်ဖိုးဆိုခြင်းခမောင်ညွတ်မှာကျွန်တော်ဖိုးဆိုခြင်းခမောင်ညွတ်မှာလို့ပြောသလိုပဲငါဘုရားဟောတဲ့တရားတွေကစိတ်ကဖြူစင်ရမယ်စိတ်ငြိမ်းချမ်းရမယ်တောကမိငြိမ်းရမယ်အာမခံချက်တွေအမျိုးမျိုးပေးထားတဲ့ဘုရားပြိဋိဘံပြုသွားပြီတို့တရားဓမ္မတွေလက်ထက်မှာဘုရားပေးတဲ့နော်တရားတော်ကြီးရောက်မလာဘူးလားအဲ့ဒီတရားတော်ကြီးကိုခံစားပြီးပြီလားမခံစားသေးခွတ်မောက်တာတော်ဝန်နေဖို့ကောင်းတယ်နော်လောကကဘာဒီပဲနော်တိုင်းထွာကြနှိုင်းရှင်ကြပြိုင်ကြဆိုင်ကြကြိုက်တဲ့လောက်လို့အလကားပဲဖရာရဲ့တရားကိုမှမိမိနှလုံးသားထဲမှာမကိန်းသေးဘူးမိမိဉာဏ်ထဲမှာမမြင်သေးဘူးဆိုအဲ့ဒီပုဂ္ဂိုလ်အလကားတာမှလိုက်တယ်အလကားလူပဲသူ့ဘောလူသမရာကြီးဘက်ကလို့လေးကျိုးတဲ့စัจ java ရိမင်းကြီးဖြစ်နေပြီအလကားပဲဒိဋ္ဌိမကွာပုဂ္ဂိုလ်မှာကလူရင်းစัจ जा နာမတရားမိုးပြပြမှာဖြစ်တော်မှာလဲခန္ဓာပြူဆွဲကုသိုလ်ခန္ဓာပြူွယ်ကုသိုလ်ဆဲကဘယ်လေးပါရောက်မြဲတာဒီဒိဋ္ဌိမကွာပုဂ္ဂိုလ်မှာကလူရင်စัจ जा တာမန်လူမပြောနဲ့တာမန်သမရာကြီးမပြောနဲ့စัจ java ရိမင်းဖြစ်နေပြီနတ်မှာလဲတာမန်နတ်မကလို့မကဘူးတရားမင်းဖြစ်နေပြီတရားမင်းမကမြမာမင်းဖြစ်ပြီခန္ဓာပြူကွယ်ကုသိုလ်ဆဲကအပယ်လေးပါထိုးကြဒိဋ္ဌိတာမပြုတ်လို့ကတော့အောက်ပြီကိုတဲ့စုံစင်းမဲ့ပုခိတာပုညတိစီနာကာမရုကိဉ္စတာဆိုတာခဲလုံးကိုမိုးပေါ်ကိုတအားကုန်ပြောက်တယ်လေပြစ်တဲ့အားကုန်သွားရင်သူဆက်တဲ့သလားပြန်ကြလားလူပြည်ရနေကောင်းမှုတွေဘလောက်လုံးလို့ကောင်းမှုကုသိုလ်အားကြောင့်အထက်ပုံတွေရောက်သွားနိုင်သို့တော်မြဲသလားပြန်ကြမယ်ကောင်းမှုပြုတဲ့ကံအဟုန်ကုန်တာနဲ့အောက်ပဲပြန်မကြဘူးလားအထက်ကိုမရောက်နိုင်ဒုဒ္ဓဓမ္မတွေအမြဲတမ်းအောက်ကိုစုံစင်းနေတယ်နော်အမြဲတမ်းအောက်ကိုစုံစင်းနေတယ်အာနန္ဒမတိကိုခြေသားအာနန္ဒာတဲ့ရေမြောင်းထဲမှာရေစီးနေတဲ့ထဲမှာကြောက်ကလေးသွားချစမ်းဆိုသွားချကြောက်ကလေးရေတိုက်တော့လှုပ်စီဖြစ်နေတော့ခြေသားတဲ့ဒီကြောက်ကလေးကပေါ်လာမလားမြုပ်လာမလားဒကာဓမ္မတွေပေါ်မလားမြုပ်ရောက်သွားမယ်အခုလည်းဒီလိုပဲခြေသားတဲ့တန်ត្រာမှာကျင်လည်နေတဲ့အခါမှာဘဝတန်တရားခီးမှာအခုငါဖျားပို့နေတဲ့အချိန်မှာရှိနေတဲ့လူတွေဟာရေမြောင်းထဲကကြောက်ကလေးလိုပဲ
ngā piāni de kwa tūrōgaunu sōma kēdi nāgu malai nāgu nyinsa me pokcha lai me su ne me su yin ne ari chok kheli myok twara pian po la sia a chaung mashi do tulu tho pukkul le bhe do ape li ba ka pian lot la me lo ngā phaya le ma myin do bu Myat Swa Bhuya ka 90နဲ့ ကဘာကြောင်ဆင်းရင်နိုင်တယ်အဲ့လိုနဲ့မြတ်စွာဘုရားအပေလေးပါးကြာသွားတဲ့လူတယောက်ကိုဝင်လေထက်လေတစ်ချက်ဝင်လေထက်လေချက်90ကဘာ90ကဘာအတိုင်းအောင်ဘယ်ဘဝရောက်ပြီဘယ်ဘဝရောက်ပြီလို့ဆင်းရင်တာမြတ်စွာဘုရားရှင်တက်တန်းတာကုံသွားမယ်ဟိုကဘဝအောက်ကအပေလေးပါးမတက်တော့ဘုရားမြင်သေးလားအဲ့ဒီထဲမှာတို့ပါတယ်ရှော့မတွက်နဲ့နော်တို့ပါတယ်ဘာဖြစ်လို့လဲဆိုတော့ဒကာဓမ္မတွေတမက်တဖို့ရပြီလို့အာမခံနိုင်ရဲ့လားအာမခံချက်မရှိတဲ့ပုဂ္ဂိုလ်သည်ဘယ်လောက်ပဲကောင်းမှုလုံးဟုတ်ပြီလားဒိဋ္ဌိမပြုတ်လို့ရှိရင်အောက်ကိုလွတ်ပါမလားအပေလေးပါလွတ်ပါမလားအပေလေးပါမလွတ်ဘဲနဲ့ကိုယ့်ဘာကိုမလွတ်မှန်းသိသည်ကြီးနဲ့ငြိမ်းနေတာကိုယ့်တဲ့မိုက်တဲ့ပုဂ္ဂိုလ်ရှိသေးလားအေးအဲ့ဒါဒကာဓမ္မတွေမှတ်ထားပါအဲ့တော့တို့ဘာသာကြီးကိုစမ်းစစ်ကြတယ်ဖန်ဆင်းရရှိတဲ့ဘာသာသည်တဲ့ယူခရစ်ယာန်အစ္စလမ်တို့သည်အနာဂတ်မရှိအတိတ်မရှိပြစ္ဆုတ်ပံမရှိတယ်ဘဝပြတ်မသွားဘူးလားမှတ်ထားနော်ယူဘာသာခရစ်ယာန်ဘာသာအစ္စလမ်ဘာသာဝင်တို့ရဲ့ဖန်ဆင်းရှင်သည်ပြစ္ဆုတ်ပံအတိတ်ဘဝဆိုတာမရှိဘူးအနာဂတ်ဘဝဆိုတာမရှိဘူးဟုတ်ပြီနော်ဗြဟ္မဏဘာသာကြတော့အတိတ်ဘဝအနာဂတ်ဘဝဆိုတာရှိတယ်အဲ့တော့အတိတ်ဘဝအနာဂတ်ဘဝရှိတာနဲ့မရှိဘူးနဲ့မှားမနေဘူးလားလွဲမနေဘူးလားလွဲနေဖန်ဆင်းရှင်ဘာသာတစ်မျိုးတည်းလို့သတ်မှတ်လို့ရပါမလားမရဘူးအဲ့တော့ဂေါရမဘုရားကအတိတ်အနာဂတ်ပြစ္ဆုတ်ပံရှိတယ်အတိတ်ကဘဝကလူဖြစ်ခဲ့တဲ့တိရစ္ဆာန်ပိဋ္ဌာဘုံ၃ပါးမှာတဘုံတစ်ခန္ဓာဖြစ်ခဲ့မယ်ပြစ္ဆုတ်ပံလူဖြစ်တယ်အနာဂတ်ဘုံ၃ပါးကျင်လျာအောင်မယ်တဲ့အဲ့တော့အတိတ်အနာဂတ်ပြစ္ဆုတ်ပံမှာဆက်ဆက်မနေဘူးလားဆက်ဆက်နေတယ်အဲ့လိုဆိုရင်အကယ်၍အတိတ်ဘဝမရှိဘူးတာမှန်ရင်ခရစ်ယာန်မွတ်စလင်ဂျူးမှန်တယ်အတိတ်ဘဝရှိတယ်ဆိုရင်သူတို့မှန်မှာတော့မလားအဲ့လိုဆိုရင်အတိတ်ဘဝရှိတယ်မရှိဘူးနဲ့အဖြေထုတ်လို့မရဘူးလားအဲ့တော့ဒုက္ခဓမ္မတွေအခုတရားနာတဲ့ပုဂ္ဂိုလ်တွေအတိတ်ဘဝရှိလားမရှိဘူးလားဘာနဲ့ပြပြစရာရှိလားအေးနိုင်ငံညာသွားရင်အဲ့ပြဿနာတော်တော်တက်တယ်ဒီကသွားတဲ့မိသားစုတွေသားတွေမှကြောင်းတွေသွားတာဟိုကြတော့ဘာသာမဲ့တွေဖြစ်အဲ့ဒါသားတွေကပြောပါအမေအနာဂတ်ဘဝရှိတယ်အတိတ်ဘဝရှိပြဗမာလည်းပြဆိုဘယ်သူမှမပြနိုင်မှတ်ထားတော့အလွန်တန်ရှင်းတဲ့မှန်များတစ်ချက်ပေါ်မှာအလွန်တန်ရှင်းတဲ့ရည်စက်တစ်စက်တင်လိုက်မယ်ဆိုရင်မျက်လုံးနဲ့ကြည့်ရင်အဲ့ရည်စက်ထဲမှာဘာရှိလဲဘာရှိတယ်လို့သူတွေ့လားမျက်လုံးနဲ့မတွေ့တော့ဘာမှမရှိလို့မပြောဘူးလားအဲ့ဒါကိုအစ100-150ကျယ်တဲ့မိုက်ခရိုစကုပ်နဲ့ကြည့်လိုက်ရင်အဲ့ဒီရည်ထဲမှာပိုးကောင်တွေမမြင်ရဘူးလားအဲ့တော့မျက်စိနဲ့မမြင်ရတိုင်းမရှိဘူးလို့သုံးဖြတ်ချက်ကြီးမှန်ပါမလားဒါရင်ဘာလို့လဲပါဝါမလို့ဘူးလားပါဝါမှန်မလို့ပါဝါမရှိဘူးလားအေးပါဝါလို့လေအဲ့ဒါကိုသားတွေသမီးတွေဆုံးမခင်ဗျားတို့မြို့ဘဝလူတွေသားသမီးတွေအကုန်လုံးဘာသာမဲ့တွေဖြစ်ကုန်ပြီအခြားဘာသာဝင်တွေကုကုန်ပြီမိဘဘာမှမပြောတတ်တော့နော်မကယ်တင်နိုင်တော့သွားပြီအဲ့ဒါစောင်းသွားလိမ့်မယ်အေးအဲ့တော့မျက်စိနဲ့မမြင်ရတဲ့အရာမြင်ရတဲ့အရာရှိပါတယ်တဲ့မျက်စိနဲ့ကြည့်ပါတော့လဲပဲဖုတ်ကမဖြတ်နိုင်ဘူးဖုတ်ကမဖြတ်နိုင်တော့ပိုးမုံရှိတာမသိဘူးအဲ့ဒါမှန်ဘလူးဆိုတဲ့အစချဲနိုင်တဲ့ပါဝါဆိုတဲ့တကိုးရှိတဲ့မှန်တဲ့ကြည့်တော့မမြင်ရဘူးလားအေးအဲ့လိုပဲတဲ့ခြေသားခြေသမီးတို့အမြင်၃မျိုးရှိတယ်တဲ့မန္တအစကုအမြင်ရဲ့တမာတိအမြင်ရဲ့ပညာအမြင်ရဲ့ဘယ်နှမျိုးလဲ၃မျိုးမန္တမျက်စိဆိုတာကတော့မြင်ရတယ်တဲ့တမာတိမျက်စိနဲ့ကြတော့အတိတ်ဘဝအနာဂတ်ဘဝကိုမြင်ရတယ်ပညာမျက်စိကြတော့ပရမယုံနာနဲ့ပရမနိဗ္ဗာန်ကိုမြင်ရတယ်မြင်တတ်တဲ့အမျိုးဘယ်နှမျိုးရှိလဲပညာအမြင်၅ပါးမြင်လဲပရမယုံနာနဲ့ပရမနိဗ္ဗာန်တမာတိအမြင်၅ပါးမြင်မလဲအတိတ်အနာဂတ်ဘဝမန္တမျက်စိကတော့ပြစ္ဆုတ်ပံအစိမ့်နေမမြင်ဘူးလားအဲ့တော့ပြစ္ဆုတ်ပံအစိမ့်နေမြင်တဲ့မန္တမျက်စိနဲ့အတိတ်ဘဝအနာဂတ်ဘဝကိုသွားကြည့်လို့ရပါမလားအဲ့တော့ရရင်ဘာလုပ်ရမလဲပါဝါဆိုတော့တမာတိပါဝါမတတ်ရဘူးလားတတ်အဲ့ဒါကိုတို့ဂေါရမကပေးထားသည်တာမညဖလားသုံးမှာဟောရပါတယ်အဇာတတမြတ်စွာဘုရားကိုသွားဖူးတဲ့အခါမှာနော်ပြစ္ဆုတ်ပံ
ဘာအကျိုးရှိလဲတဲ့ယဟန်ဝတ်တာတရားဓမ္မတွေသိကြမှတ်ထားနော်ဗုဒ္ဓဘာသာဝင်တာပြစ္ဆုတ်ပံဘာအကျိုးရှိလဲမသိဘူးဟုတ်ပြီနော်အဇာတတမင်းကမြတ်စွာဘုရားကိုလျှောက်တယ်အရှင်ဘုရားတဲ့အားလုံးသောတတ္တဝါတွေဟာပြစ္ဆုတ်ပံအလုံးလုံးမဲ့ဆိုရင်ပြစ္ဆုတ်ပံအကျိုးခံစားခွင့်ရှိတယ်ဗျာတဲ့ပြလို့ရတယ်နော်စိန်တိသမစိန်တိလုံးမဲ့ဆိုရင်တစ်လောက်အတပြတရားဆိုတရားသူပြလို့ရတယ်ဗျာတဲ့အရှင်ဘုရားယဟန်ဝတ်တာဘာအကျိုးရှိတယ်လို့ဘယ်လိုပြမလဲတဲ့မှတ်ထားအဲ့ဒီစကားသိတ္တံမှုရှိတယ်အခြားဘာသာဝင်ကိုလည်းမင်းတို့ဘာသာဝင်မယ်ဆိုရင်ပြစ္ဆုတ်ပံချမ်းသာမှုဘာအကျိုးပြနိုင်သလဲဟုတ်ပြီလားတို့ဘာသာဝင်လည်းပြစ္ဆုတ်ပံဘာအကျိုးပြနိုင်လဲဆိုတို့ကဒီလိုပြနိုင်တယ်လို့ပြောနိုင်ရမယ်ဟုတ်ပြီလားတန်တိဋ္ဌိကောချက်ချင်းအကျိုးပဲလို့မပြောဘူးလားအေးခင်ဗျားတို့မပြောတတ်ပါအကာလီကောအခါမလင်းအကျိုးပေးမယ်လို့တို့ဘုရားဟောတာပြီးပြီဒါပေမဲ့ဘယ်လိုပေးလဲတို့ဘုရားကသုလသီလသမာဓိပါဝါတတ်ခြင်းရင်အငယ်စားသီလဆုံးထည့်ရမယ်မဇ္ဈိမသီလအလတ်စားသီလထူထောင်ရမယ်မဟာသီလအမြတ်စားသီလထူထောင်ရမယ်အဲ့ဒါပြီးတော့ဣန္ဒြိယသံဝရသီလဒွါရ၅ပေါက်မှာထိန်းနိုင်ရမယ်ရောင်ရဲလွယ်ခြင်းရှိရမယ်တဲ့အခြေခံဘယ်နှမျိုးလဲနံပါတ်1ကပါလဲအငယ်စားသီလနံပါတ်2ကအလတ်စားသီလနံပါတ်3ကအမြတ်စားသီလနံပါတ်4ကဣန္ဒြိယသံဝရသီလမျက်စိနဲ့စိတ်နဲ့တိုက်ရင်ကာမဂုဏ်စိတ်မဖြစ်အောင်နားနဲ့အသံနဲ့ကြားတဲ့ပုံမှာကာမဂုဏ်စိတ်မဖြစ်အောင်မနောဒွါရတွေမဆောင်ထင်းရအောင်လားအဲ့ဒါကိုဗာလဲဣန္ဒြိယသံဝရသီလနောက်တစ်ခါကျတော့ရောင်ရွဲလွယ်ခြင်းနဲ့ဘယ်နှချက်လဲ5ချက်အဲ့ဒီ5ချက်အခြေခံပြီးတဲ့ခါကျတော့ပထမဇန်နဲ့ပထမဇန်သမာဓိရမယ်တဲ့ဒုတိယဇန်သမာဓိရမယ်တတိယဇန်သမာဓိရမယ်သရုဒ္ဓဇန်သမာဓိရအောင်ကြိုးစားတဲ့အဲ့ဒီသမာဓိသည်ပထမဇန်ရတော့ပထမဇန်သမာဓိမရဘူးလားပထမပါဝါရှိတဲ့သမာဓိရပြီဒုတိယဇန်တတိယဇန်သရုဒ္ဓဇန်ပါဝါအမြင့်ဆုံးရမသွားဘူးလားအဲ့လိုပါဝါအမြင့်ဆုံးရပြီးတော့မှမြတ်စွာဘုရားဝိပဿနာရှုတဲ့အကယ်၍ဝိပဿနာရှုလို့အာသွဲခရဉာဏ်ဆိုတဲ့အာသောတရားကိုမကူးခင်မှာလောကီအဘိညာဉ်ကိုဝင်စားလို့ရပါတယ်တဲ့ဘယ်ဘဝကမိမိဘယ်ဘဝလေးဘယ်လိုမကောင်းမှုကြောင့်ဘယ်ဘဝတွေခံစားရတယ်ဘယ်ကောင်းမှုတွေကြောင့်ဘယ်ဘဝကနေဘယ်ဘဝမှာကောင်းကျိုးခံရတယ်လို့အတိတ်ကဘဝတွေအကြောင်းသိခြင်းအဲ့ဒီလိုတမာတိထူထောင်တဲ့ဒကာဓမ္မတွေမြင်သလားကိုယ်လည်းကမ်းနေတယ်အခြားဘာသာဝင်တွေကလည်းကမ်းနေတော့အကန့်ချင်းအသက်တည်ပြစရာရှိသေးလားမင်းသက်တည်ဘာပြမလဲကွာဆိုကြီးတဲ့ပုဂ္ဂိုလ်ကကမ်းနေတယ်မင်းရောဘာပြမလဲကွာပြတဲ့ပုဂ္ဂိုလ်ကကမ်းတော့အကန့်ချင်းမြင်ရလားရှားခရစ်ယာန်မွတ်စလင်ဟိန္ဒူကလည်းကမ်းနေတယ်သူတို့လည်းမမြင်ဘူးတို့ဗုဒ္ဓဘာသာဝင်တွေကလည်းမမြင်တော့ပြောစရာမရှိဘူးတကယ်တမ်းကျတော့ဘာဖြစ်လို့မမြင်တာလဲသမာဓိမရှိလို့သမာဓိရှိအောင်မြတ်စွာဘုရားကကျင့်စဉ်မပေးထားဘူးလားအခြားဘာသာဝင်မှာပေးတာရှိလားဂျူးခရစ်ယာန်အစ္စလာမ်မှာပေးတာရှိလားမရှိဘူးအကယ်၍မင်းတို့ဘာသာကဖန်ဆင်းရင်ရှိတယ်ဆိုရင်အတိတ်ဘဝမရှိဘူးဆိုရင်တို့ဘုရားကတော့အတိတ်ဘဝရှိတယ်ကိုယ်တိုင်ကိုဘဝကိုသိချင်းဒီလိုကျင့်လို့နီးပေးထားတာရှိတယ်မင်းတို့ဘုရားမှာနီးပေးထားတာရှိလားလို့မမေးသိဘူးလားတို့ဘုရားကအလကားဟောတာမဟုတ်ဘူးဆေးလဲကုတယ်ဆေးနီးလဲပေးတယ်မင်းတို့ကိုငါဖန်ဆင်းထားတာမဟုတ်ဘူးကိုယ်ကံကိုဖန်ဆင်းထားတာကိုဘဝတွေကိုသိကြရင်ဟာဒီလိုနီးနဲ့ကျင့်ကိုယ်ပိုင်ကျင့်ကိုယ်ပိုင်မြင်ကိုယ်ပိုင်တွေ့ကိုယ်ပိုင်ဆုံးဖြတ်လို့အတိတ်ဘဝရှိတယ်ဆိုရင်ဖန်ဆင်းခြင်းရှိတယ်ဆိုတာဟုတ်သေးလားဖန်ဆင်းခြင်းဘာသာမဟုတ်ဘူးဆိုတာဗဇာနဲ့အလကားပြောမှလားအကျင့်နဲ့ပြောမှလားသူတို့ဖန်ဆင်းခြင်းရှိတယ်ဆိုတာလက်တွေ့ပြစရာရှိလားတို့ကဖန်ဆင်းခြင်းမရှိဘူးဆိုတာလက်တွေ့မပြနိုင်ဘူးလားမင်းတို့ကြည့်ကျင်လားကြည့်ကျင်ရင်တကယ်ချင်း၍အပေါင်းသိ၍ဟုတ်ပြီလားအဲ့ဒီဘာသာဖန်ဆင်းခြင်းဘာသာကိုးကြတာတော့ထားပါကွာငါမငင်းပါဘူးတကယ်ဖန်ဆင်းခြင်းကဟောထားတဲ့အတိတ်ဘဝမရှိဘူးဆိုတာအကယ်၍အတိတ်ဘဝရှိတယ်ဆိုရင်မင်းဖန်ဆင်းခြင်းကိုလက်ခံမလားမေးရမယ်အကယ်၍ဖန်ဆင်းခြင်းမရှိကြောင်းသိကြရင်ငါတို့ဖခင်ကတော့ဒီလိုနီးတွေပေးထားတယ်တကယ်ချင်းကျင့်ကြည့်ပါကျင့်ကြည့်လို့မင်းကိုယ်တိုင်မင်းဘဝတည်မြင်ခဲ့လို့ရှိရင်မင်းတို့ယုံကြည်တဲ့ဖခင်ဆိုတာမရှိတော့ငါတို့ကတက်မင်းတို့ဖခင်မရှိစေခြင်းလို့ပြောတာမဟုတ်ဘူးမင်းကိုယ်တိုင်မင်းဆုံးဖြတ်နိုင်စေခြင်းလို့အမှန်ဖခင်ကိုကိုးကွယ်ခြင်းလို့ငါညီးပေးတာအဲ့တော့ပထမဇန်သမာဓိဒုတိယတတိယပထမဇန်သမာဓိဒီမှာတွေကမြင်တယ်ပထမဇန်သမာဓိမှာတွေက
မိမိဘယ်ဘဝတွေခံခဲ့ရတယ်ဘယ်ဘဝတွေလာခဲ့တယ်သိပြီးတဲ့ပုဂ္ဂိုလ်တွေဘယ်ဘဝရောက်နေတယ်တရားဓမ္မတွေသိသွားတဲ့လူတွေရွှေတင်မျိုးတွေမရှိဘူးလားဘယ်ဘဝရောက်နေတယ်လို့သိလားဘာဖြစ်လို့လဲကန်းနေလို့ဘာမရှိလို့ကန်းတာလဲတမာတိမရှိလို့တမာတိဘာဖြစ်လို့မရှိတာလဲမကျင့်လို့ဘာဖြစ်လို့မကျင့်တာလဲဘုရားစကားနားမထောင်လို့မဟုတ်ဘူးလားအခုခမည်းတော်အတိတ်ဘဝတွေဒါမြင်ကြည့်ပါလားချုံဝချကုန်ပါတော်တော်ဆိုးပါတယ်ဟုတ်ပြီနော်အသေးတွေကဆွဲနှုတ်တယ်လို့ခံစားရပါတယ်အသေးတွေကပွက်ပွက်စုခံစားရပါတယ်ဩအဲ့တော့ဦးဇင်းတို့ကအတိတ်ဘဝတွေမြင်ပြီးတော့သနာတယ်လူတွေကြောင်တောင်ကြီးကန်းနေတယ်တို့ဘုရားတောင်ကြီးသွားပြီရှေ့ဘိုးဘွားတွေနဲ့တန်ဃာတော်နဲ့တောင်ကြီးသွားပြီငါတို့ဘလောက်ဟောဟောပြောပြောဒင်းတို့ပေတုံးနေပေးခံနေကြဒီထဲမှာပေးခံတာပါလားတပည့်တော်ရပြီးပြီလားမင်းအသေးဘူးပေးခံနေတာနော်ဖះဘလောက်ဟောဘလောက်ကဲကဲနော်ဘလောက်ပဲတရားကောင်းကောင်းအစကောင်းကောင်းအလေကောင်းကောင်းဘဲကောင်းကောင်းကောင်းမကောင်းမသိဘူးကြည့်ဖို့မကြည့်ဘူးအဲ့လိုဖြစ်နေတော့တရားမကြည့်တော့ဘာဖြစ်မလဲသေဖို့ခဏခဏဟုတ်ပြီနော်ခဏခဏဆင်းရဲလူဘဝလူထွက်ကြီးတွဲလို့မရဘူးခမည်းတော်မနေ့ကသူများအသားမစားတဲ့နေ့တရှိလားအဲ့ဒီစားတဲ့ကြက်တွေဝက်တွေစိတ်တွေကအပြည့်ရှိလို့တတ်တယ်လားအပြည့်မရှိမတဲ့အစားခံရလားမလွတ်ဘူးနော်ရှော့မတွေ့နဲ့ဦးဇင်းတို့တအားသနာတယ်ခမည်းတော်အတွက်စိုးရင်တယ်ကျင့်စေခြင်းတယ်ဒီလောက်မြတ်စွာဘုရားကနီးပေးပြီးတော့နော်အာမခံချက်တွေပေးထားတာကိုမတုံမလုံးငြိမ်းနေတာအံ့ရောပဲအဲ့တော့ကိုယ်ဘာသာလဲကိုမသိသူများဘာသာလဲမသိကိုယ်ဘဝလဲကိုမသိကိုယ့်ရဲ့လာရဂတိလဲမသိဇုံမြုပ်ပြီးတော့ရတဲ့အချိန်တွေကိုဖြုံးနေတာဦးဇင်းတို့အားမရအောင်မြတ်စွာဘုရားကဘုရားဘာတော်ဒုံလဘောမဟုတ်ဘူးလားဘုရားသာသနာနဲ့ကြုံဖို့အလွန်ခရင်တယ်လို့ဘုရားမဟုတ်ဘူးလားဗြဟ္မာကြီးဖြစ်တာခရင်တာလားသမရာကြီးစัจ java ရင်းကြီးဖြစ်တာကိုခရင်တာလားတရားမင်းဖြစ်တာခရင်တဲ့ထဲမှာပါလားမပါဘူးနော်ဘုရားအခုလိုသာသနာနဲ့ကြုံဖို့အမှန်တန်ခရင်တယ်မနုဿတဘာဝဒုံလဘောဖယားပွင့်တဲ့သာသနာတွင်မှာလူဖြစ်ဖို့ခရင်တယ်ဖယားမဖြစ်မပွင့်တဲ့သာသနာမှာဟောကဘာမှာလူမရှိဘူးလားခေါရမဖယားပွင့်နေပြီတဲ့ဒီပြင်းဘာသာတရားဟောလူမဖြစ်ဘူးလားဘယ်လူကခရင်တာလဲဗုဒ္ဓဘာသာဝင်ဖယားသာသနာပွင့်တဲ့အထဲမှာဖယားတရားတန်ခါကိုယုံကြည်တဲ့လူဖြစ်ဖို့ခရင်တာဟုတ်ပြီလားအဲ့ဒါပြီးတော့ဝပိစိတဘာဝဒုံလဘောသီလရှင်ယဟန်သာမဏေဖြစ်ဖို့ခရင်တယ်အဲ့ဒါပြီးတော့ဒုံလဘောသရတံပတ္တိသရတရားရှိဖို့ခရင်တယ်အခုခင်ဗျားတို့ဘာဖြစ်လို့တရားမရတာလဲသရမရှိလို့သရမရှိဘူးဆိုတာယုံကြည်မှုအားနည်းလို့အကယ်၍ခင်ဗျားတို့ဒီတမာတိကိုထူထောင်လိုက်မယ်ဆိုရင်နော်ကိုယ်ဘဝတွေကိုပြန်မြင်ရင်ဩဘဝဆိုတာသေတာပါလားဘဝဆိုတာရှင်ခွဲခွဲရလဲငိုရပြန်ပြီသေခွဲခွဲရလဲငိုရပြန်ပြီဟိုလူနှိမ့်ဆက်လူခံကိုကလည်းနှိမ့်ဆက်ပြန်ပြီသူများနှိမ့်ဆက်ကိုနှိမ့်ဆက်ဟိုသေးသူသေးတဘဝမိခင်ဝင်တွေကနေထွက်လာတယ်မိခင်ခေါင်းထဲကနေ6ပေခေါင်းထဲဝင်တယ်မိဖေခေါင်းထဲကိုပြန်ဝင်တယ်နောက်ဘဝကျတော့နောက်ဘဝရောက်တော့မိဖေခေါင်းထဲတစ်ခေါက်ပြန်ဝင်ဘူးလားပြန်ထွက်လာတဲ့သေတဲ့အခေါင်းထဲပြောင်းထဲပြန်ပြီသေပြန်ပြီနောက်ဘဝမိခင်ခေါင်းထဲရောက်ပြန်ပြီရောက်တဲ့အခါကျတော့နောက်တစ်ခေါင်းနဲ့မပြောင်းမနဲ့နောက်ပကံနဲ့ရောက်သွားပြီအဲ့ပကံနဲ့ကနေပါဇက်တဲ့အခေါင်းထဲထည့်ပြီးနောက်စိုးကနေပြီးတော့အခေါင်းကနေပြန်ထွက်လာပြီးဘဝကိုပြန်ကြည့်တာနော်ဘာဒီလဲလို့အောင်ပြီးဒါကြီးပဲတစ်ခေါင်းတွေ့တစ်ခေါင်းတော့ဖြစ်နော်တခါတည်းကြတော့လဲဘယ်လိုဖြစ်လာလဲသူများပါဇက်ထဲရောက်တခါလေကြတော့မြေမြုပ်တခါကြတော့အဲ့မြေမြုပ်ခင်ဒုံးတကဘာတွေအခေါင်းထဲမထည့်ဘူးလားမိခင်ခေါင်းကနေပြီးတော့6ပေခေါင်းထဲရောက်တယ်6ပေခေါင်းထဲကနေပြီးတော့မိတကြိုတဲ့အခေါင်းထဲရောက်မသွားဘူးလားဩမြေလည်းမမြင်အနှစ်လည်းမရှိချမ်းသာဘူးလည်းမရှိတခေါင်းဝင်တခေါင်းထွက်တဲ့အလုပ်ကြီးပေးခံနေကြပါလားဟဲ့အတင်းနှိုးတော့လေအေးကြီးကမဝရမူးတဲ့မမဖះဆိုမလာဘူးဟုတ်ပြီလားအဲ့တော့တရားဓမ္မတွေဖះမှန်မှတရားမှန်မယ်တရားမှန်မှချမ်းသာမှန်မယ်ဟုတ်ပြီလားချမ်းသာမှန်မြန်တော့လေဘာဖြစ်လဲကြင့်မှခံစားရမယ်မကြင့်တဲ့လူခံစားလို့ရပါမလားအေးဒုဂေါရမဘုရားကပါဇက်နဲ့လျှောက်ပြောတာမဟုတ်ဘူးဟေ့ဖန်ဆင်းရှင်မရှိဘူးဆိုတာအလကားလျှောက်ပြောတာမဟုတ်ဘူးနော်အတိတ်ဘဝမရှိဘူးဆိုတာအလကားပြောတာမဟုတ်ဘူးနီးတွေပေးထားတယ်တို့ဘုရားကပါဇက်ကြီးလျှောက်ပြောတဲ့ဘုရားမဟုတ်ဘူး
စဉ်နီးစနစ်နဲ့မင်းတို့ကိုယ်တိုင်ကျင့်လို့ရှိရင်မင်းတို့ကိုယ်တိုင်အတိတ်ဘဝတွေရှိတယ်လို့တွေးမယ်တွေးရင်မင်းတို့ဖန်ဆင်းခြင်းမရှိဘူးဆိုတာမင်းတို့အဖြေထွက်သွားလိမ့်မယ်တကယ်ကြီးမင်းတို့ဘုရားကိုလည်းမစွဲနဲ့တို့ဘုရားကိုလည်းမစွဲနဲ့လက်တွေ့ကျင့်သုံးကြည့်ပါမရှိတဲ့ဘုရားကိုကိုးကွယ်ရင်အမတန်ဆုံးရှုံးနေတာပါတယ်လို့ပြောလို့ဆိုလို့ရပြီအဲ့တော့တည်သောတဲ့ပုဂ္ဂိုလ်တွေဘယ်ဘဝဘာဖြစ်နေတယ်ဆိုတာသိခြင်းဘာလို့ရမလဲအနာဂတ်ကိုသိတဲ့သုတ္တပကာဒဉာဏ်ကိုတမာတိကိုဝင်စားရင်မရဘူးလားရတယ်အဲ့လိုဆိုတည်သောတဲ့ပုဂ္ဂိုလ်တွေဘာဖြစ်နေကိုယ်တမာတိနဲ့ကိုမြင်သွားလို့ရှိရင်သာဝရဘုရားဝရေမောသာဝရဘုရားအမိန့်ချဖို့စောင့်နေတာမဟုတ်ဘူးဆိုတာတွေ့မသွားဘူးလားအဲ့လိုဆိုသာဝရဘုရားမရှိဘူးဆိုတာမသိကြသွားဘူးလားသာဝရဘုရားရှိတယ်မရှိဘူးဆိုတာဂေါရမဘုရားကမင်းတို့ကိုယ်တိုင်သိချင်းဟာဒီမှာငါနီးနဲ့ကျင့်သုံးလို့ပေးတာဘုရားဂေါရမဘုရားပဲရှိတယ်အခြားဘယ်ဘာသာမှမရှိဘူးအဲ့တော့တရားဓမ္မတွေအခုတရားမှန်ကိုရဖို့အတွက်တရားဓမ္မတွေအလကားရမှာလားကျင့်ရမှာလားကျင့်မယ်ဆိုတော့တရားဓမ္မတွေကျင့်ပြီးပြီလားခင်ဗျားတို့ကမကျင့်တဲ့ Facebook ပေါ်မှာရန်ကြီးဖြစ်နေကြကဲတရားဓမ္မတွေအခုမေးပြီတရားဆုံးတော့မယ်ဒီတိုင်းနေလို့ပြီးသလားရှိကို6ပြီကောင်းတယ်မသွားနိုင်ဘူးလားမိမိဒီတိုင်းနေတာဒီမြဲသလားကိုယ်ကထိုင်နေပြီနဲ့ရုပ်တွေဖောက်ပြန်ပြီးတရွရွသွားမနေဘူးလားအဲ့ဒါကြောင့်အရင်နှစ်ကပုံနဲ့ဒီနှစ်ပုံနဲ့တူရဲ့လားပုံပြောင်းနေတာမပြောင်းအောင်ကိုတားလို့ရလားပြောင်းလို့မရဘဲနဲ့သေမဲ့ရှိကိုပုံပြောင်းပြီးတော့သေမင်းကပို့မနေဘူးလားအဲ့ဒါကိုဒီတိုင်းတိတိကြီးနဲ့ကြည်နေမယ်ဆိုရင်နော်ဘဝလွတ်မြောက်ကြောင်းအပေတကားပိတ်ကြောင်းသိရင်ဆင်းရဲလွတ်ကြောင်းမရှာဘဲနဲ့ဒီတိုင်းနေသွားမယ်ဆိုရင်ကိုယ့်အတွက်ကိုယ့်လောက်မိုက်တဲ့ပုဂ္ဂိုလ်ရှိသေးရဲ့လားစဉ်းစားတော့အဲ့ဒါကိုစဉ်းစားပါအဲ့ဒီလိုမကြည့်မဲနဲ့ဒီလိုပါပဲဟိုနေ့မှနဲ့အဲ့ဒီလိုနဲ့အာဘဖြေသွားကြိတ်တလောက်ဖြေအဲ့ဒီလိုဟိုနေ့ဒီနေ့ဟိုเจ้าဒီเจ้าပြပြီးတော့မကြည့်မဲနဲ့ရောင်ဝါးနေတဲ့အဲ့ဒီအကြောင်းတရားတွေသေတဲ့အခါကျတော့စုပေါင်းသမခံရပါပြီသာသနာနဲ့ကြုံပြီးလူဖြစ်ပြီးတော့အကျိုးရှိရမယ်လို့ကိုမလုပ်ဖဲနဲ့တခဏတာတဘောတာခံစားရမယ်မပြောပလောက်တဲ့ကာမဂုဏ်လေးကိုအချိန်နေဖြုံးပြီးတော့နော်ဘေးဖယ်ထားတဲ့ဘာသာကြီးဘေးဖယ်ထားတဲ့ပုဂ္ဂိုလ်သိလဲသိရောអော်ပြီးတော့မသိရဘူးလားអော်ပြီးသိတော့ဘယ်ရောက်လဲអော်ပြီးသိရတဲ့ဘဝမရောက်ဘူးလားအဲ့ဒါဘာဖြစ်လို့လဲကဲမဲ့လူမရှိလို့မဟုတ်ဘူးကိုကကဲမဲ့တရားတော်ကြီးကိုဘေးချထားလို့ကြောပေးထားလို့တရားမရှိလို့တရားနဲ့လို့ယုံကြည်မှုမရှိလို့ဟုတ်ပြီလားအဲ့တော့တရားဓမ္မတွေအဖြေထုတ်လိုက်ပါဖယားမှန်နဲ့တရားမှန်နဲ့ချမ်းသာမှန်နေဆိုတာကမှန်တယ်လို့ဆုံးဖြတ်နိုင်တဲ့ယထာဘုဒ္ဓဉာဏ်ရဖို့လိုပါသည်ဟုတ်ပြီလားတို့ဂေါရမဘုရားကယထာဘုဒ္ဓဉာဏ်ဟုတ်တိုင်းမှန်စွာမြင်နဲ့သိတဲ့ဉာဏ်ရဖို့အတွက်သမာဓိရတဲ့ကျင့်စီကိုမပေးထားဘူးလားအဲ့တော့ဘုံငါတို့သည်အတိတ်ဘဝတွေကလည်းဖြစ်ခဲ့တယ်အခုလည်းဖြစ်နေတယ်နောက်ဘဝတွေလည်းသွားမယ်ဆိုရင်အိုနာတိပရိစ္ဆသမုပ္ပါလဲနေရင်ဆင်းရဲမှုတခန္ဓာမကောင်းတခန္ဓာပြောင်းပြီးဆင်းရဲပြင်းတထုပ်ခံစားနေရတယ်မတူဘူးလားတရားမကျင့်မနဲ့နေတယ်ဆိုတာခဏဆင်းရဲခံနေခြင်းပါပဲမှတ်မိပြီလားတရားမထုတ်ခြင်းသည်ခဏသေဖို့ခဏနာဖို့ခဏအိုဖို့ခဏပူဆွေးဖို့ဖန်တီးနေခြင်းပဲအဖတ်တင်ပါတယ်တဲ့ခဏရှာတဲ့ဘဝမှာရတဲ့အနိတ္တာရတွေအထုတ်တွေကဘဝတိုင်းပြောင်းပါသွားသလားမပါသွားဘူးနော်ဒီဘဝမှာတမြင်တကြားမှာခဏမြင်ခဏပြောက်ခဏကြာခဏပြောက်ခဏနံခဏပြောက်ခဏစားခဏပြောက်ခဏတွေ့ခဏပြောင်းခမည်းတော်ကျုပ်တို့နှိမ့်သက်နေတဲ့အရာသာတွေကအမြဲခံသလားခဏပဲလားခဏခံမသားတဲ့ဟာလေးကိုချိန်ဖြုံးပြီးတော့နေခဲ့ပြန်တော့လေခဏခံစားတဲ့ခန္ဓာကိုယ်ကြီးကခဏချင်းပြောင်းလဲပြီးတော့နှိမ့်ဆက်တာနောက်တော့အိုခြင်းနာခြင်းသေခြင်းနဲ့အဆုံးမသဘူးလားအဲ့လိုအဆုံးသတဲ့အခါမှာတစ်သက်လုံးခဏချမ်းသာတွေစုဆောင်းလာလို့ရသလားချမ်းသာတာတွေမရှိတော့ဆင်းရဲမှုတက်နဲ့ဘဝအဆုံးမသဘူးလားဆင်းရဲမှုနဲ့အဆုံးသတ်မယ်ဆိုလို့ရှိရင်ချမ်းသာတဲ့ဘဝရောက်ပါမလားအဲ့လိုဆိုတို့ပါလေဖယားစစ်မှာတရားစစ်လို့ရှိရင်တရားစစ်ကိုလက်တွေ့ကျင့်သုံးဖို့မလိုဘူးလား
အဲ့တော့လက်တွေ့ကျင့်သုံးမဲ့တရားစစ်ကိုနောက်နေ့ကျတော့ဟောမယ်ဒီနေ့ကျတော့ဖျားစစ်တရားစစ်ချမ်းသာစစ်ကိုခွဲခြားတဲ့သဘောတွေရမသွားဘူးလားကိုသားသမီးတွေလည်းသင်ပေးပါခြေမြင့်မြင့်သိကြရင်တော့ယောနာတန်စရောရဲ့အနေတော်သောပေလိမြဖွင့်ဆိုခြင်းစာအုပ်ကိုဖတ်ရင်ဒီတဲ့အသေးစိတ်ပါတယ်ဟုတ်ပြီနော်ဒီနေ့ညဖျားမှန်တရားမှန်ချမ်းသာမှန်ကိုဟောတဲ့တရားနာကြတဲ့တကူဟာနိသင်ကြောင်းတရားနာကြတဲ့တရားရမပေါင်းသူတော်ကောင်းတို့သည်မှန်တဲ့ဖျားမှန်တဲ့တရားကိုကျင့်နိုင်ကြနိုင်အားထုတ်နိုင်ကြပြီးလျှင်ထာဝရချမ်းသာတဲ့အာသင်္ကရာတနိဗ္ဗာန်သို့ရလွယ်ရောက်လွယ်မြင်မောက်ပြီးလွယ်နိုင်ကြပါစေကုန်သတည်းနောက်နေ့ကျတော့တရားမှန်တယ်ဆိုတာဘာလဲဆိုတော့ကိုကောင်းပါလေကဲအနောင်စာတို့ကြည်ညာပါအောင်ဆက်လက်ပြီးအစီအစဉ်300ယေတနာဆုံးမှာစေတနာ3တန်ပြဋ္ဌာန်းပြီးဓမ္မပူဇာတွင်တရားလူတော်ဝတ္ထုပင်များဆက်ကရဖြစ်ပါ၏စိတ်ကောင်းဝင်ကြဂုဏတော်ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ကိုငဲ့ညာသနာမေတ္တာသာပြီးတစ္ဆာတရားများနဲ့ရှင်တွဲ၍လူဘုံဘဝလူလောကကြီးမှာအနေတက်မှအသေးမြတ်မှဆိုတဲ့သတိပေးတန်ခွေကတရားများနဲ့တူဘာသာအကြောင်းစေတနာကောင်းနဲ့အဖြေလာပေါင်းနဲ့ဖယားမှန်တရားမှချမ်းသာမှဆိုတဲ့ခေါင်းစဉ်ဖြင့်အကောင်းမြင်အောင်ဥပမာဥပမေယဥရာတို့ပြယုံနဲ့ဘဝဆွယုံတော့ဟောပြောပြသပြီးပရိဋ္ဌမကရှုမှတ်เสียဝိပဿနာတရားများများပွားများပြီးကိုတရားနဲ့ကိုနေအေးကြပါစေလို့ဆုံးမပေးသနာတော်မူသောနန္ဒကိုရင်ကျေးဇူးကျင်ဖြစ်တော်မူသောဧကမကမ္မထာနာစရိယပရိပတ်တိသာနာဟိတသရဘွဲစိတ်တော်ရဗတ္တန္တစန္ဒီမှာတန္တရာအလယ်မခံရွှေအောင်လန်းဆရာတော်ရှိသူမြတ်ကြီးဖေဟာဆရာတော်ရှိသူမြတ်ကြီးသီလကိုတမာရီကိုပညာကိုတို့ကိုယုံကြည်လေးစားကုသိုလ်ပွားများပြီးပူဇော်ခြင်းတစ်မျိုးဖြင့်အရှင်ဘုရားမြတ်သာသနာပြုရာမှာတပည့်သလမှာလိုအပ်သည်များ30နေရာဓမ္မပူဇာတွင်တရားအလှတော်ဝတ္ထုဝင်များဆက်ကကွယ်ပြုပါရန်နှင့်တိုက်ခွဲမှာ30နဲ့သဲကိုဝိပဿနာရိပ်သာများ၏ဘိုးဥပထာပကဖွဲ့ဥက္ကဋ္ဌဖြစ်တဲ့ဦးကျော်ဟိအားဆရာတော်ကိုစားကပ္ပိယအရာပမာထား၍လက်ခံခွင့်ပြုတော်မူပါရန်ခြေတော်ဥခိုက်၍လျှောက်ထားအပ်ပါသည်ဖျားယနေ့ညဓမ္မပူဇာနှင့်တရားအလှတော်ဝင်တရားပေါင်းစုများကောင်းတို့အားလုံးပြုပြီးလှူဒန်းမှုစုစုတို့ကိုတရားပွဲကျင်းပ၏ကိုမဏီမှသာနာဓာရီကိုဖြစ်တဲ့ဘာသာသာရဏအတွက်အထုအမြော်ကြီးတဲ့ဥကျော်ကြီးနဲ့ရှုမကြီးတဲ့တူစနိစေနာမှတ်တမ်းဝဲဒေါ်စန္ဒာမြင့်တို့မှလူဆုံးပေါင်းမဲ့လူပုံလည်းမှာဂုံဝင်ကြွစေနာပြဖြင့်တက်ရောက်ဆက်ကလူတန်းပေးပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါတယ်ခင်ဗျာလူတော်ဝင်နှုံထားကိုပုံကားဖြင့်တိတာထင်ရှားကုလူပွားများပြီးသာဓုပြန်ပြန်ခေါ်ဆုံးနိုင်ဆက်ကမှာဖြစ်တဲ့အတွက်တက်ရောက်လက်ခံဝင်ရကြီးဥကျော်ဟိန်တက်ရောက်ဆက်ကဝင်ရဥကျော်ကြီးဒေါ်စန္ဒာမြင့်တို့အစဉ်တင့်စင်မြတ်မှာနေရာယူထားပေးပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါတယ်ခင်ဗျာဒီနေ့ညမတီလူချင်းတဲ့ဓမ္မပူဇာနေဖြင့်မတီလူချင်းမိသားစုများဖြစ်တဲ့ဖခင်ကြီးဥက္ကမောင်ဥမောင်သိန်းမိခင်ကြီးဒေါ်မဖြူတို့ဟာရည်စုမှုထား၍တရားဝဲမတီလူချင်းဥကျော်ကြီးမတ်ဆန္ဒမြင်တပိမကေကိုင်လင်းလာမတ်မေများတို့မိသားစုတို့မှာလူတော်ငွေတရားတသိန်းကျပ်နဲ့သင်္ကန်းထုံစုံတို့ကိုတက်ရောက်ဆက်ကလှူဒန်းပေးပါရန်လေးစားစွာဖြင့်ပန်ကြားပါတယ်ခင်ဗျာကြောပြီးဖြစ်နေတယ်ကြောပြီးဖြစ်နည်းနည်းလေးမဟုတ်ဓာတ်ပုံရိုက်ပါနည်းနည်းတမီးတို့ဟိုကိုကျော်ကြီးကဒီတက်တယ်လားကဲညီတို့ဟိုနောက်ကိုသွားဟိုနောက်နေရာချထားပြီလားသူတို့ဦးစားပေးရိုက်ပါကွာနတ်လူတာတုနိဗ္ဗာန်စုတာတုဖြိုင်နိုင်ခေါ်နိုင်ပါသည်ခင်ဗျာသာတုသာတုသာတု
ဆက်လက်၍ယနေ့ညသန္တရာလည်းမခံရွှေအောင်လန်းဆရာတော်ဘုရား၏တရားပွဲကိုအားကဲရောက်ရှိကြကုန်သောဓမ္မမိတ်ဆွေသူတော်တင်ပေါင်းတို့ကအနေကျွားတဲ့ငွေဖလားမှာစေတနာထားပြီးတရားပေါက်သလောက်လာရောက်လှူဒန်းသည့်ဓမ္မပူဇာတွင်တရားလှူတော်ငွေ40သိန်း4000ကျပ်ကိုသာနာဒိုင်ကဖြစ်တဲ့ဥကျော်ထွန်းနဲ့သာနာဒိုင်ဖြစ်တဲ့ကိုကျော်ကြီးတို့မှတက်ရောက်ဆက်ကလှူဒန်းပေးပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါတယ်ခင်ဗျာကိုကျော်ထွန်းနတ်လူတာတုနိဗ္ဗာန်စုတာတုပြိုင်ပြိုင်ခေါ်နိုင်ပါသည်ခင်ဗျာသာတုဆက်လက်၍ဆရာတော်ဘုရား၏သာနာပြုရမှာအဓိကခန်းကဏ္ဍမှာပါဝင်သည့်သာနာပြုဥယျင်အကျိုးထူးခွင်ဖို့အတွက်လူတော်ငွေ31သိန်း2800ကျပ်ကိုသာနာဒိုင်ကဖြစ်တဲ့ဥကျော်ထွန်းနဲ့ဦးကျော်ကြီးတို့မှာပဲတက်ရောက်ဆက်ကလှူဒန်းပေးပါရန်လေးစားစွာဖြင့်ပန်ကြားပါတယ်ခင်ဗျာနတ်လူတာတုနိဗ္ဗာန်စုတာတုပြိုင်ပြိုင်ခေါ်နိုင်ပါသည်ခင်ဗျာသာတုထက်လောက်နောက်ညမှာပဲရည်စပေါင်းချဆက်လက်၍သာနာပြုဥယျာဉ်တွေ15သိန်းနဲ့ဦးမြင့်ဆွေတော်ခေစမ်းမြင့်မိသားစုနန္ဒကုန်းရက်ွယ်အင်းစိန်မြို့နယ်မှာတက်ရောက်လှူဒန်းပေးပါရန်လေးစားစွာဖြင့်ပန်ကြားပါတယ်ဦးမြင့်ဆွေဒေါ်ခင်စမ်းမြင့်လာဘန်းလေးကိုဘန်းလေးတဲ့ထက်ဘန်းလေးတဲ့ထက်ဘန်းလေးတဲ့ထက်ဒီကောင်မကြီးဒီဘက်ဒါရုပ်တယ်မကြီးရဲ့ဒီမကြီးနတ်လူတာတုနိဗ္ဗာန်စုတာတုပြိုင်ပြိုင်ခေါ်နိုင်ပါသည်ခင်ဗျာသာတုယနေ့ညဓမ္မပူဇာနေ့တရားအလှူတော်ငွေ183သိန်း6800ကျပ်လှူဒန်းမှုအစုစုတွေနတ်လူတာတုနိဗ္ဗာန်စုတာတုပြိုင်ပြိုင်ခေါ်နိုင်ပါသည်ခင်ဗျာသာတုဆက်လက်၍အစီအစဉ်400ယနေ့ပြည်သူများကုသလကိုသူကကိုသည်ရဖို့ကြည်၍သန္တရာမှာအနေမခဲအောင်ဖြစ်တဲ့လာဖို့တပည့်ကဲနဲ့ရေးဆက်ချတရားတော်များကြီးမြတ်ဖြစ်ပါ၍တရားဓမ္မကြီးမြတ်ပိသနာတော်မူသည့်နိုင်ငံကျော်တရားတော်ကဆရာတော်ရှိသူများကြီးဗျာအများကမဲ့ကိုဘုရားတွေ့တော်ကြရာပေါင်းစုများကောင်းမြတ်တွေဓမ္မပူဇာတွင်တရားအလူတော်ဝင်183သိန်း6800ကျပ်တို့နဲ့အတူဝေယဝိဆလူဓမ္မကမနာဓမ္မဒေသနာကိုသေးခဲ့အောင်ဖြစ်တဲ့လာဖို့တပည့်ကဲနဲ့ရေးဆက်ချတရားတော်များကြီးမြင့်ပေးသနာတော်မူပါရန်ဗုဒ္ဓဘာသာဝင်တို့၏အထုကြခြေတော်ဥခိုက်၍လျှောက်ထားအပ်ပါသည်ဖေဟာအားလုံးပဲရေးဆက်မချမီလူရန်မှုတွေစုတောင်းကြအောင်ဣဒံမိဘုံညံအာသဝေခယဟောတုဣဒံမိဒါနံနိဗ္ဗာနတ္တပစ္စယောဟောတုဘုရားတပည့်တော်တို့သည်ယနေ့ည၌အဘိဓမ္မာတရားတော်ကိုဟောကြားတော်မူသောဆရာတော်ဘုရား၏သာသနာပြုရာတွင်လိုအပ်သလိုအသုံးပြုနိုင်ရန်နဝကမ္မဝိထုဒါနကိုသရာရွှင်လန်းလူရန်ပါ၏ဤကောင်းမှုသည်ဘုရားတပည့်တော်တို့မိသားစုအားပြစ္ဆုတ်ပန်ချမ်းသာသန္တရာချမ်းသာနိဗ္ဗာန်ချမ်းသာတိုင်အောင်အကျိုးပေးနိုင်ကြောင်းအထောက်ပံ့ကောင်းသည်စင်စစ်မသွေဖြစ်ပါစေတည်းတောင်းတဲ့ဆုနဲ့ပြည့်ပြည့်ဝရရှိကြပါစေဆရာတော်ဘုရားပေးတဲ့ဆုနဲ့ပြည့်စုံပါလိမ့်ရှင်ကဲရည်စက်ချကြစို့ဣဒံပုညဘာကံသဗ္ဗတ္တဒါနံဘာစီမ
မြတ်သောလူကို မြတ်သောလူကို ခိုင်းတော်မူလိုက်သော ခိုင်းတော်မူထိုက်သော အရှင်သူမြတ်ဗျာ ရှင်သူမြတ်ဖျား ဖရာတပည့်တော် ဖျားတပည့်သော တပည့်တော်မတို့သည် တပည့်တော်မတို့သည် ပဋ္ဌာန်းဒေသနာတော်ယ သံသေတော်ယ ကမ္မပစ္စယော ကမ္မပစ္စယော ဝိဘာဂပစ္စယော ဝိပါကပစ္စယော သုတ်တံဒေသနာတော်ယ သုတ်တံဒေသနာတော်ယ ပဋိစ္စသမုပ္ပါ ပရိစ္ဆသမုပ္ပါ ထိုတရားတော်တို့ကြောင့် တရားတော်တို့ကြောင့် ကံကံ၏အကျိုးကို ကံ၏အကျိုးကို ယုံကြည်ပါ၏ဗျာ ကြည်ပါ၏ဖျား ဖရာတပည့်တော်တို့ ဖျားတပည့်တော် ယ တို့ နေ့ည ယ ၌ နေ့ည၌ ပြုခဲ့သော ပြုခဲ့သော ကုသိုလ်ကောင်းမှု ကုသိုလ်ကောင်းမှု အဆူဆူတို့၏ စုသူတို့၏ အဖို့ဘာကကို ဘုဘာကကို 30ပုံ၌ 30ဘုံ၌ ကျင်လေကျက်စား သင်လေကျက်စား နေထိုင်ကြကုန်သော နိုင်ကြကုန်သော လုံးစုံများစွာ သုံးဆုံးများစွာ တတ္တဝါပေါင်းတို့အား သတ္တဝါပေါင်းတို့အား ဝမ်းမြောက်ဝမ်းသာ ဝမ်းမြောက်ဝမ်းသာ အမြပေးဝေပါ၏ ညပေးဝေပါ၏ အမြပေးဝေခြင်းကို ညပေးဝေခြင်းကို ကြားနိုင်ကြ ကြားနိုင်ကြ ၍ဝမ်းမြောက်ဝမ်းသာ ဝမ်းမြောက်ဝမ်းသာ သာဓုအနုမောဒနာ သာဓုအနုမောဒနာ ဟောဆိုနိုင်ကြပါစေကုန်သတည်း ဟောဆိုနိုင်ကြပါစေကုန်သတည်း ကုသိုလ် ကုသိုလ်အမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုဆက်လက်၍အစီအစဉ်900ကောင်း၏အခမ်းအနားယုတ်သိမ်းရန်ဖြစ်ပါ၍တရားပြည်တော်တို့ရောင်တိုင်းဒေသကြီးအလုံးမြို့နယ်တခင်မြပန်းကြံတွင်ဓမ္မဘူတာတွင်တရားလူကျင့်ဖြစ်သောဘာရတာရဏဘာရဏနာအတွက်အထုမြော်ကြီးတဲ့ဥကျော်ကြီးနှင့်သန္တရာခီးဖော်ချစ်သမီးတော်စေတနာမှတ်တမ်းဝင်ဒေါ်သန္တာမြင့်တို့မိသားစုမှာပထမကြိမ်ကျင်းပပြုလုပ်ရတော့အများပူဝေးစီဖို့တရားအလူပတိဓမ္မဘူတာရမင်္ဂလာအခမ်းအနားကြီးတညတာစီစဉ်များအောင်မြင်စွာပြည့်မြောက်ကြောင်းကိုတရားဓမ္မချင်းမြင့်ပြည်သနာတော်မူနိနိုင်ငံကျော်တရားတော်မူကကျေးဇူးတော်ရှင်အနန္တဂိုင်းဝင်ဖြစ်တော်မူသောဧကမကမ္မတာနသိယဘွဲတစေတော်နှင့်တူသောတာပတ္တိမဲ့ရှုဝဲကြနှင့်ယောသနတံရောစီနေနောရပေလိကိုအဖြေညွှဖွင့်ဆိုကြမ်းပြုအကျော်မောအောင်လန်ဆရာတော်အရှင်မြတ်ကြီးနဲ့တူတရားချစ်ခင်စိတ်ကောင်းဝိကြကုဏ္ဏဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ကဗုဒ္ဓသာရဏစိရန်တိသု3ကြိမ်ရွတ်ဆိုဆုတောင်း၏အခမ်းအနားကိုရုပ်သိမ့်ပေးပါရန်ယုသေးလေးစားစွာဖြင့်လျှောက်ထားတောင်းပန်အပ်ပါသည်ဖရာဗုဒ္ဓသာရဏစိရန်တိတုဗုဒ္ဓသာရဏစိရန်တိတုဗုဒ္ဓသာရဏစိရန်ဒိဋ္ဌတုသာဓုသာ